ိမ်မှာကျွန်မနောက်ဘတ်တော်ဝင်ငှချင်တဲ့အရာကတော့เนาะကျွန်မတို့အိဇက်ရဲ့အကြောင်းကိုကျွန်မအနေငယ်ဝင်ငှချင်တာဖြစ်ပါတယ်เนาะကျွန်မဒီအရာကိုအခုတလောမှာဖခင်တခင်ကျွန်မကိုစကားအရန်ပြောတဲ့အရာဖြစ်ပါတယ်เนาะအိဇက်ဟာတကယ်ပဲเนาะတာမန်လူမဟုတ်ဖြစ်တယ်အိဇက်ရဲ့အတ္တဟာအင်မတန်မှเนาะ breakthrough အတ္တဖြစ်တယ်ဆိုတဲ့အရာပေါ့เนาะကျွန်မဝင်ငှချင်တာဖြစ်ပါတယ်ကျွန်မတို့အိဇက်အကြောင်းကိုကျွန်တော်တို့ကြည့်မယ်ဆိုရင်เนาะအိဇက်ဟာဆိုရင်ကျွန်တော်တို့အာဗြဟံနဲ့เนาะဆာရာရဲ့ตาဖြစ်တယ်ဗောနော်မြစ်ဆိုတော့ကျမတို့ဒီအရာကိုကျမတို့အသူကဒီနေ့မှာအသူကလေ့လာရအောင်เนาะဒီနေ့မှာအိဇက်ရဲ့အသက်တာထည့်ရနေပြီးမှာအချက်၅ချက်နဲ့ပတ်သက်ပြီးကျမတို့ဝင်ငါသွားချင်တာဖြစ်ပါတယ်โอเคကျမတို့ကျမ်းစာကိုကျမတို့သူကဖတ်စေချင်တာဖြစ်ပါတယ်ကျမ်းစာကိုကျမဘယ်ကနေအရင်ဆုံးဖတ်စေချင်လဲဆိုရင်ကျမတို့သူကကျမ်းစာကိုကျမတို့သူကကြည့်ရအောင်ကျမတို့ကဘာဦးချက်အခန်းကြီးကျမတို့27ပေါ့နော်အငဲ3ကိုကျမအရင်ဆုံးဖတ်ချင်တာဖြစ်ပါတယ်အာဗြဟံဒီလဲမိမိရတော့တာတိဟူတော့ဆာရာဘွားတော့တာကိုတဲ့အိဇက်အမိဖြစ်မဲ့လေဤထာဝရဘုရားတခင်မထားတော်မူသည့်အတိုင်းအာဗြဟံဒီရှေ့မြောက်တော်နေ၌တာအိဇက်ကိုအယေဖျားလိမင်္ဂလာကိုပေးလေဤတဲ့โอเคဒီနေရာမှာပေါ့နော်ပထမဦးဆုံးကျွန်မနော်ပြောပြချင်တဲ့အရာကအိဇက်ဆိုရဲ့နာမည်ပေါ့နော်သူ့ရဲ့နာမည်ကတော့ဘာလဲဆိုရင်ကျွန်မတို့အားလုံးလည်းသိပြီးသားဖြစ်တယ်ဘုရားတခင်ကိုယ်တိုင်ကပေးတဲ့တာဖြစ်တယ်လို့ပြီးတော့နောက်တစ်ခုကလည်းဘာလဲဆိုရင်အဲ့ဒီအိဇက်ရဲ့အသေးပဲကရီမောချင်းဖြစ်တယ်နော်ပြီးတော့နောက်တစ်ခုကဘာလဲဆိုအိဇက်ရဲ့ဒီနာမည်ကတော့ဘာလဲဆိုဝမ်းမြောက်ခြင်းဖြစ်တယ်เนาะဝမ်းမြောက်ခြင်းကိုပေးတဲ့တာเนาะပြောမယ်ဆိုရင်ပျော်ရွှင်ခြင်းကိုပေးတဲ့တာဖြစ်တယ်เนาะဆိုတော့အာဗြဟံနဲ့ဆာရာဟာเนาะအသက်ကြီးမှဒီကလေးကိုရတာဖြစ်ပါတယ်ပြောမယ်ဆိုရင်အာဗြဟံနဲ့ဆာရာကကလေးရမယ်လို့တော့မှသူတို့ကเนาะမတွေးထားတော့ဘူးထင်တယ်เนาะဂတိတော်တော့ရှိတယ်ဒါပေမဲ့အရန်ကြာပြီအဲ့ဒီဂတိတော်ပြည့်စုံလာဖို့အာဗြဟံနဲ့ဆာရာက25နှစ်လောက်စောင့်ခဲ့ရတာဖြစ်တယ်25နှစ်ကြာမှဒီကလေးကိုရတဲ့အခါမှာပြောမယ်ဆိုရင်เนาะဆာရာဆိုရင်ဟာเนาะရီတာပေါ့လေเนาะเนาะမဖြစ်နိုင်တော့ဘူးထင်တယ်เนาะအသက်ကလည်းတော်တော်ကြီးပြီဆိုတော့အခုချိန်မှကလေးရမယ်ဆိုတော့တိတ်မှဘယ်လိုမျိုးဒီဖယားကပြောတဲ့စကားကိုသူတို့ကနော်လောင်တာတော့မဟုတ်ပေမဲ့အထင်းမှာပေါ့နော်ဟာတလို့ဖြစ်နေတယ်နော်အဲ့ဒါဆိုတော့ဒီနေရာမှာဘာတွေ့ရလဲဆိုရင်ဒါပေမဲ့ဖယားကပြောတယ်ဖယားတခင်ကအဲ့ဒီကလေးမွေးရင်အေးဆက်ဆိုတဲ့အမိမဲ့ရမယ်ပြီးတော့အဲ့ဒီကလေးကဘာဖြစ်လဲဘာဖြစ်စီလဲဆိုရင်အာဗြဟံနဲ့ဆာရာရဲ့အသက်တာထဲမှာဘာဖြစ်လာစီမလဲဆိုရင်ဝမ်းမြောက်ခြင်းကိုပေးတဲ့သားဖြစ်စီမယ်တဲ့ဒီနေရာမှာကျမဘာကိုခံစားရလဲဆိုကျမတို့တတထဲမှာလဲဘာတွေ့ရလဲဆိုဖခင်တခင်ကယနေ့ကျမတို့ဟာလောကရဲ့ဝမ်းမြောက်ဖို့ရအတွက်ဖခင်တခင်ကျမတို့ဒီလောကကိုမွေးဖွားစေတာဖြစ်တယ်ဟာလေလုယာအာမင်အိဇက်ဟာနော်ဘသူရဲ့အသက်တာနဲ့လဲကျမတို့တူနေလဲဆိုယေရှုအသက်တာနဲ့လဲတူနေတာဖြစ်တယ်ယေရှုကဒီလောကကိုမွေးဖွားလာတဲ့အခါမှာလောကမှာရှိတဲ့လူတွေတော့ဝမ်းမြောက်ဖွယ်ရသတင်းကောင်းကိုပေးဖို့ရအတွက်ဖြစ်တယ်လောကမှာရှိတဲ့လူကယ်တင်ဖို့ရအတွက်ဖြစ်တယ်အိဇက်ဟာလည်းနော်မွေးလာတဲ့အချိန်မှာမဖြစ်နိုင်တဲ့ ਨੇ ပယ်ပေါ့နော်တဘာဝလွန်နေရာကနေမွေးဖွားလာတာဖြစ်တယ်နော်ပြောမယ်ဆိုရင်အာဗြဟံနဲ့ဆာရာအင်မတန်မှအိုးပြီအဲ့ဒီအချိန်မှာရတဲ့ကလေးဖြစ်တယ်ပြောမယ်ဆိုရင်မဖြစ်နိုင်တဲ့အချိန်မှာမွေးတဲ့ကလေးဖြစ်တယ်ယေရှုဟာဆိုရင်လည်းနော်ပြောမယ်ဆိုရင်မဖြစ်နိုင်တဲ့အချိန်တွေကနေမွေးဖွားလာတယ်ဆိုတော့ကျွန်တော်တို့ကျမ်းစာမှာမြင်တွေ့ရတာဖြစ်တယ်ဒီနေရာမှာကျမတို့အရောက်ချင်းတတ်တာထဲမှာအရေးကြီးတဲ့အရာကဘာလဲဆိုရင်ကျမတို့ဟာဖခင်နဲ့အမြဲတမ်းဗရင်ရှင်ရှိနေမယ်ဖခင်တခင်နဲ့ကျမတို့အမြဲတမ်းအတူရှိနေမယ်ဆိုရင်ကျမတို့တတ်တာထဲမှာတဘာဝလွန်အရာတွေကျမတို့တတ်တာနေမွေးဖွားလာမှာဖြစ်တယ်အာမင်ဒီနေ့ဒီနေရာမှာအာဗြဟံကဘာဖြစ်လို့နော်ဖခင်ကသူ့ကိုကောင်းချီးပေးတာလဲနော်သူ့ကိုဘာဖြစ်လို့ဖခင်ကနော်သူများနဲ့မတူတဲ့မျက်နှာတာကောင်းချီးတွေကိုပေးတာလဲကျမတို့ကြည့်ရဲ့အချိန်မှာအာဗြဟံသူရှိတဲ့အရက်မှာရစ်ပလင်ကိုအမြဲတမ်းတည်တဲ့သူဖြစ်တယ်ရှိတဲ့အရက်မှာဖရာတခင်ရဲ့ဗရင်ရှင်ပြုတ်ရတဲ့သူဖြစ်တယ်။ဒါကြောင့်မလို့ဖရာတခင်ကယနေ့သူ့ကိုပေးတဲ့အချိန်မှာယနေ့အသက်ကြီးမှဝမ်းမြောက်စရာတားကိုဖရာတခင်ကသူ့ကိုပေးတာဖြစ်တယ်။အာမင်။အဲ့ကျွန်မဒီအရာကိုကျွန်မတို့ကြည့်အချိန်မှာကျွန်မတို့တတတာထဲမှာလည်းယနေ့သူများနဲ့မတူတဲ့မျက်နှာတာကောင်းကြည့်မယ်ခံစားချင်တယ်ဆိုကျွန်မတို့ကဘာလို့ဖို့လို့လဲဆိုရင်ဖရာတခင်ရဲ့အမြဲတမ်းဗရင်ရှင်ပြုတ်ထားဖို့ရအတွက်လိုအပ်တာဖြစ်တယ်။ကျမတို့ကဖခင်တခင်ရဲ့ဗရင်ရှင်ပြုတ်မယ်ဆိုကျမတို့ဟာယနေ့သူများနဲ့မတူနော်။ကိုယ်တိုင်ကတခြားလူကိုဝမ်းမြောက်ခြင်းကိုပေးတဲ့သူဖြစ်လာမှာဖြစ်တယ်။ฮาเลลูยาอาเมนဒီနေရာမှာနောက်ထပ်ကျမကြည့်ချင်တဲ့အရာပါလဲဆိုရင်ကျမတို့အိဇက်ရဲ့နော်သူ့ရဲ့စိတ်နေတဘောထားဟာနော်အယံကိုထူးခြားတယ်ဆိုတာတွေ့ရတာဖြစ်တယ်
လူတော်တော်များများမှာသူတို့ရဲ့ထူးခြားတဲ့เนาะစိတ်နေတဘောထားတွေကျွန်တော်တို့မြင်တွေ့ရတယ်။ဒီနေရာမှာလည်းเนาะအိဇက်ရဲ့အတ္တတထဲမှာထူးခြားတဲ့အရာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်။အိဇက်ဟာဆိုရင်เนาะသူ့ရဲ့အတ္တဟာဆိုယေရှုနဲ့တော်တော်များတူတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။အိဇက်ကကျွန်တော်တို့ကြည့်မယ်ဆိုရင်နောအေးရဲ့မျိုးဆက်ကနေပြောမယ်ဆိုရင်ဆက်တဆက်မြောက်မျိုးဆက်ဖြစ်တယ်။အဲ့ဆိုတော့ဆက်တဆက်မြောက်ပေါ့နော်မျိုးဆက်ဖြစ်တယ်ဆိုရင်နောအေးမှာသား၃ယောက်ရှိအဲ့သား၃ယောက်ထဲမှာမှကျွန်တော်တို့နော်အရှိမရဲ့ဟာမရဲ့ရာဘတ်ပေါ့နော်အဲ့မှာ၃ယောက်ထဲမှာမှဘေးသားကနေမွေးဖွားလာလဲဆိုရင်ကျွန်တော်တို့ကရှိမကနေမွေးဖွားလာတဲ့မျိုးဆက်ကနေဖြစ်တယ်အဲ့ဆိုတော့ကျွန်မသူတို့ရဲ့ generation နောက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်လည်းအရင်ထူးဆန်းတာကဒီနေ့ဖယားတခင်ရဲ့စကားကိုနားထောင်တဲ့သူဟာသူ့ရဲ့သားစဉ်မြေစကားအမြဲတမ်းနားထောင်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ Noah ဟာလည်းဖယားစကားကိုနားထောင်ပြီးသင်္ဘောကိုစောက်ခဲ့တဲ့သူဖြစ်တယ်။ Noah ရဲ့သားထဲမှာမှ၃ယောက်ထဲမှာမှရှီမရဲ့ဟာမရဲ့ရာဘတ်ပေါ့နော်။ဟာမကတော့နော်ပြောမယ်ဆိုရင်အဖေကိုနော်အဖေစကားကိုနားမထောင်ဘူး။နော်အဖေကိုအရှက်ကွဲတဲ့သူဖြစ်တယ်။အဲ့ကနေမမွေးဘယ်လိုမျိုးပြောမလဲမျိုးဆက်အဲ့ကနေမထွက်လာဘူးဖြစ်တယ်။ပြောမယ်ဆိုရင်ရှီမဆိုတာဖယားဘယ်လိုမျိုးသူ့ရဲ့အဖေကို honor လုပ်တဲ့သူသူ့အဖေကိုနော်အရှက်မကွဲအောင်ကောက်ွယ်ပေးတဲ့လူကနေပဲဒီနော်ပြောမယ်ဆိုရင် Isaac က generation season လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အသက်တာကတိတ်အရေးကြီးတာဖြစ်တယ်။ကျွန်တော်တို့ကနော်ဖခင်ရဲ့ဇကားကိုနားထောင်နေဆိုရင်ကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့ရဲ့ generation ကလည်းဖခင်ရဲ့ဇကားကိုနားထောင်နေသူဖြစ်လာမှာဖြစ်တယ်။ hallelujah အမေဒီသူ့ရဲ့မျိုးဆက်ကိုကျွန်တော်တို့နောက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ပြောမယ်ဆိုရင်တော်တော်များများပေါ့နော်ဖခင်ခင်ကကောင်းချီးပေးတဲ့လူတော်တော်များများဟာယနေ့သူတို့ဟာနော်ဒီသားသမီးတွေထဲမှာမှသူတို့ကနော်ပြောမယ်ဆိုရင်ဖခင်ရွေးချယ်ထားတဲ့သူဖခင်ကောင်းချီးပေးတဲ့လူတော်တော်များကျွန်တော်တို့ကျွန်တော်သူတို့အိမ်မှာကိုပင်းလင်သူတို့ကသူတို့ရဲ့ဖခင်မိခင်ရဲ့စကားကိုနားထောင်နေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်အိဇက်ဟာဆိုရင်လည်းအရင်ထူးဆန်းတာပါလေဆိုယနေ့သူဟာသူနံပါတ်1သူ့ရဲ့အာသာချက်သူဟာဘယ်လိုမျိုးလူတွေဆိုရင်နားထောင်တတော်စိတ်တော်ရှိတဲ့သူဖြစ်တယ်Hallelujah. Amen. ဒီနေ့ဒီညမှာလေအိဇက်ရဲ့တတားထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင် तू ဟာနော် तू တခြားသားသမီးလိုအယံနော်အယံကိုထူးချွန်နေတဲ့သူတော့မဟုတ်ဘူး။ဒါပေမဲ့သူ့အသေးမှာယနေ့အယံကိုအားကြီးတဲ့အရာတစ်ခုကပါလေဆိုရင်နားထောင်တတော်သူဖြစ်တယ်။ Hallelujah. Amen. ဒီနေ့ဒီညမှာကျွန်တော်တို့ကြည့်မယ်ဆိုရင်ယနေ့ तू ဟာဘာကြောင့်မလို့ဒီလောက်ထိနားထောင်တာဆိုသူ့အဖေအာဗြဟံကလည်းနားထောင်တဲ့သူဖြစ်တယ်။သူ့အဖေအာဗြဟံနောက်ကိုကျွန်တော်တို့ဆက်ကြည့်မယ်ဆိုရင် Noah နော်အဲ့ဒီသူတို့တွေကိုယ်တိုင်ကဖျားစကားကိုနားထောင်နေဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။အဲ့ဒီနေရာမှာလည်းကျွန်မပေါ့နော်ပထမဦးဆုံးနော်ဒီဒီကျန်းစာထဲမှာပေါ့နော်ဒီနားထောင်တတ်တဲ့အရာနဲ့ပတ်သက်ပြီးကျွန်မကျန်းစာနည်းငယ်ထပ်ပြီးမှဖတ်စီချင်တာဖြစ်ပါတယ်။ကျမတို့နော်ကပောက်ချက်ခချင်း22ကိုကျမတို့ကြည့်ရအောင်အငယ်1ကနေကျမပေါ့နော်အငယ်1ကနေကျမမဟုတ်ဘဲနဲ့ကျမ3ကနေကျမဖတ်ချင်တာဖြစ်ပါတယ်3ကနေကျမတို့ကဖတ်ကြည့်ရအောင်အာဗြဟံဒီနက်နက်စောစောထ၍မြင်းကိုတဲ့ကုံနီတင်ပြီးလင်းတဲ့မိမိသားအေဇက်နဲ့ငယ်သား2ယောက်တကိုခေါ်၍မိရှုဆရာသင်ကိုခွဲပြီးမှဖျားရခင်မိန်တော်မူသောအရက်တို့ထထွားလေ၏။သုံးရက်မြောက်တော်နေ၌မျောချည်၍ထိုအရက်ကိုအဝေးကမြင်လင်။တားငယ်ငယ်သားနှစ်ယောက်တို့အားတင်းတို့ဒီဤအရက်၌မင်းနှင့်အတူတူနေရကြလော။ငါဒီတားနှင့်အတူထိုအရက်တို့တွား၍ကိုကိုယ်ချင်းကိုပြုအံ့ထိုအမှုပြီးမှတင်းတို့စီတို့ပြန်လာဦးမည်ဟုဆိုလေ၏။ထိုအခါမိရှုစီယာသင်ကိုယူ၍တားအေးစက်အပေါ်မှတင်ပြီးလင်မင်းနှင့်ဓာတ်ကိုမင်းနဲ့တားကိုမိမိလက်၌ကင်လက်နှစ်ယောက်အတူသွားကြ၏သွားကြစဉ်တွင်အိဇက်သည်အဘအာဗြဟံကိုအဘဟုခေါ်ပြီးလေငါသားငါရှိသည်ဟုအာဗြဟံထူးလေ၏အိဇက်ကလည်းမိပါ၏ထင်းလဲပါ၏မိရှုစီယာဘို့တိုးတငယ်သည်အဘယ်မှာရှိတနည်းဟုမေးလင်အာဗြဟံကငါသားယစ်ရှိုးစီယာဘို့တိုးတငယ်ကိုဖျားတခင်ဒီမိမိအဘပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ထိုတို့နှစ်ယောက်အတူတွား၍ဖျားတခင်မင်းတော်မူသောအရက်တို့ရောက်ကြတော့အခါအာဗြဟံသည်ယစ်ပလင်ကိုတီး၍ထင်းကိုခင်းပြီးလင်သားအိဇက်ကိုချီနှောင်၍ယစ်ပလင်၌ထင်းပေါ်မှာတဲ့တင်ထားဤတဲ့မိမိလက်ကိုဆန့်၍သားကိုတဲ့တက်ချင်းကဓာတ်ကိုတဲ့ကန်ယူလေဤတဲ့ Okay ရပြီဖြစ်တယ်ဒီနေရာမှာကျွန်မနော်ပထမဦးဆုံးဒီနေရာမှာကျွန်မနော်ဒီဖတ်ချင်တဲ့ဒီအကြောင်းကိုပြောပြချင်တဲ့အခါမှာနော်အာဗြဟံကနော်ဖခင်တခင်ကသူ့ကိုစုံစမ်းတယ်ဖယားတခင်တို့ဘလို့စုံစမ်းလဲဆိုတော့เนาะသူ့ရဲ့အချစ်ဆုံးသားကိုเนาะပြောမယ်ဆိုရင်ဖယားတခင်ကတောင်းတယ်တောင်းတဲ့အခါမှာအာဗြဟံကဘလောက်တောင်းမှเนาะဖယားအတွက်စိတ်အားကြီးလဲဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာဘာပြောလဲဆိုတော့အာဗြဟံနက်နက်စောစောထရွေးတယ်เนาะဖယားတခင်သူ့ကိုပြောတဲ့အခါမှာ तू ကလေနောက်မှလုံမယ်အစ်စေးပေါ့အဲ့လိုမျိုးမရှိဘူးဖြစ်တယ်
ဖះပြောလာတဲ့စကားကိုသူကစောစောစားလုပ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ပြောမယ်ဆိုရင်ဖះတခင်ပြောတဲ့အရာကိုသူ့အထဲမှာအလေးအနက်ထားတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ကျွန်တော်တက်တာအထဲမှာဖះတခင်ပြောလာပြီဆိုရင်ကျွန်တော်အလေးနဲ့ထားလား။နော်ဒီအရာကတိတ်ရေးကြည့်တာဖြစ်ပါတယ်။အဲကျွန်တော်တို့ဖះစကားကိုကျွန်တော်တို့အလေးနဲ့ထားတယ်ဆိုရင်ဒီနေ့ကျွန်တော်တို့ကဖះတခင်အသုံးပြုလို့ရတဲ့သူဖြစ်လာမှာဖြစ်တယ်။ဖះစကားကိုကျွန်တော်တို့အလေးနဲ့ထားမထားဆိုတာကျွန်တော်တို့လှုပ်ဆောင်တဲ့အရာပေါ်မှာကျွန်တော်တို့အမြန်တမ်းထင်ရှားတာဖြစ်တယ်။ဒီနေရာမှာနော်အာဗြဟံကမနှက်စောစောထပြီးမှမိကိုလည်းယူတဲ့ကုန်နီနော်အဲကုန်နီတင်ပြီးရင်းနဲ့ပြောမယ်ဆိုရင်မိမိသားအေးဆက်နဲ့ငယ်သား၂ယောက်ကိုလည်းခေါ်ပြီးပြီးတော့မိရှုဆရာထင်းကိုခွဲပြီးမှလည်းဖခင်တခင်မိန်တော်မူတဲ့အရက်တို့ထတော်လေရဲ့အဲ့ဒီရစ်ပူဇော်ဖို့ရနဲ့တွားတဲ့အချိန်မှာဘယ်နှစ်ရက်တောင်တွားရလဲဆို၃ရက်တွားရတာဖြစ်ပါတယ်ပြောမယ်ဆိုရင်ခဏလေးတွားရတဲ့ခရီးမဟုတ်ပါဘူးပြောမယ်ဆိုရင်၃ရက်ခရီးတွားရတာဖြစ်ပါတယ်ဒီနေရာမှာကျွန်မဘာတွေ့ရလဲဆိုရင်ဒီအာဗြဟံကနော်ပြောမယ်ဆိုရင်ဖခင်တခင်ပြောလာတဲ့စကားဖခင်တခင်နော်မိန့်မာလာတဲ့စကားတွေကိုဘာဖြစ်လဲဆိုအလေးနဲ့ထားပြီးစူးစမ်းပြီးလှုပ်ဆောင်တာဖြစ်တယ်အဲ့ဒီအချိန်မှာအေးဇက်ကအရန်ထူးဆန်းတယ်အေးဇက်ကတော့အစရုံသူမတိဘူးလေနော်သူ့ဖေခေါ်တယ်ဆိုတော့သူကလည်းလိုက်တော့လာဖြစ်တယ်လိုက်တော့တဲ့အချိန်မှာနော်သူကိုယ်တိုင်ကလည်းထင်းကိုတည်ပြီးသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာဘယ်သူနဲ့တူနေလဲဆိုရင်ယေရှုဟာလည်းသူ့ရဲ့ခမည်းတော်ဖခင်တခင်ရဲ့စကားကိုနားထောင်နေတူဖြစ်ပါတယ်ယေရှုကိုယ်တိုင်လည်းနော်လက်ဝါးကတိုင်ကိုထမ်းပြီးမှနော်ပြောမယ်ဆိုရင်ကာရဏီကုန်းကိုတတ်ခဲ့တာဖြစ်တယ်။အဲ့လိုပဲအိဇက်ကလည်းသူ့အဖေသူ့ကိုခေါ်သွားတဲ့နောက်ကိုသူသင်းကိုထမ်းပြီးမှဒီနေ့သူ့အဖေနောက်ကိုလိုက်တော့တာဖြစ်တယ်။သူကိုယ်တိုင်ကရစ်ဖြစ်နေတာဖြစ်တယ်။အစတော့သူမတည်ဘူးသူ့အဖေခေါ်သွားတယ်ဆိုတော့သူလည်းလိုက်တော့တာဖြစ်တယ်။ဒီနေရာမှာကျမတို့ဘာတွေ့ရလဲဆိုရင်အိဇက်နဲ့ယေရှုဟာအမြဲတမ်းတူတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်အသက်သာပြောမယ်ဆိုနံပါတ်1အချက်အနေနဲ့နားထောင်ခြင်းအတ္တာဖြစ်တယ်။ဒီအောက်မှာပြောတယ်နော်အငယ်ခွန်မှာကျွန်တော်တို့တွေ့ရတယ်အိဇက်ကတောင်ကန်းတောင်ချရင်လဲရောက်ရောတောင်ပေါ်တတ်တော်မယ်ပေါ့နော်ဆိုတော့ကျွန်းနေကိုထားခဲ့ပြီးသူ့အဖေကသူ့သားကိုခေါ်ပြီးမှနော်တောင်ပေါ်တတ်တော်မယ်အဲ့လိုလုပ်တဲ့အချိန်မှာသားကမေးတယ်နော်ဒီမှာပါပြောလဲဆိုတော့အိဇက်ဒီလဲအဘအာဗြဟံကိုအဘဟုခေါ်လင်းနဲ့ငါသားငါရှိတည်ဟုထာဝရအာဗြဟံ2လေဤတဲ့အိဇက်ကလည်းမိပါဤထင်းလဲပါဤယစ်ယေရှုဆီယာဖို့တိုးတငယ်ဒီအဖေမှာရှိတော်မူတနည်းဟုမေးလင်းတယ်အဲ့လိုမေးတဲ့အချိန်မှာအာဗြဟံရဲ့တတအချိန်မှာဘလောက်ကြေကွဲမလဲနော်စဉ်းစားကြည့်ပါနော်ကို့သားကအဲ့လိုမေးလာတဲ့အခါမှာနော်ဟိုဘယ်မိဘမှနော်ကို့သားသမီးကိုဖျက်လို့ဖျက်ဆီးခြင်းနဲ့စိတ်မရှိကြဘူးဖြစ်တယ်နော်ကို့သားသမီးလို့ဆိုရင်ကို့ထက်ပိုတာတဲ့ဘဝကို့ထက်ပိုကောင်းတဲ့ဘဝကိုပဲရောက်စေချင်တာဖြစ်ပါတယ်အဲ့ဒီမှာကျွန်မအရင်ခံစားရတဲ့အရာကပါလဲဆိုရင်မိဘတွေရဲ့စိတ်နှလုံးဖြစ်တယ်။ကိုတာဒမီဘဒူးမတက်ချင်ဖြစ်တယ်။ကိုတာဒမီကိုဘဒူးမဒီမျိုးဟိုတက်ရတဲ့အရာဆိုဘဒူးမမဖြစ်ချင်ဖြစ်တယ်။ဒီညမှာလဲအေးဆက်ရဲ့တက်တာကိုကျွန်တော်တို့ကြည့်မယ်ဆိုဒီအာဘရဲတက်တာကြည့်မယ်ဆိုရင်သူ့တာကိုသူအချစ်ဆုံးတာတယောက်တည်းရှိတဲ့ကြောင့်သူဘယ်တက်ချင်မလဲနော်။အဲ့ဒီမေကိုမေးလာတဲ့ခရေကနေအာဘရဲထဲမှာအရင်ချီကွဲမှာဖြစ်တယ်။အဲ့ဒီအချိန်မှာအေးဆက်ကမေးတဲ့အချိန်မှာအာဘရန်ကလည်းဘာလုပ်ပေးလဲဆိုတော့ဖယားတခင်ပြင်ဆင်လိုက်မယ်တဲ့သူကဘာဖြစ်လဲဆိုတော့ဒါလှည့်ပြီးမှပြောလိုက်တဲ့အရာဖြစ်ပါတယ်เนาะပြောမယ်ဆိုရင်တကယ်တော့သူပဲပေါ့เนาะသူပဲဒါမဲ့လဲဒါမဲ့လဲသူကဘာပြောလိုက်လဲဆိုရင်သူ့သားကိုပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့သူကအဲ့လိုစကားကိုလှည့်ပြောလိုက်တဲ့အရာဖြစ်တယ်အဲ့ဒီမှာเนาะကျမဘာခံစားရဆိုအေးစိတ်ရဲ့အတ္တအแทမှာလဲသူ့အဖေနဲ့ပတ်သက်ပြီးသူ့အแทမှာအရင်ကိုခံစားမှာဖြစ်တယ်ဒီနေရာမှာဘာတွေ့ရလဲဆိုရင်အစုံးမှာဒီအငငယ်ကိုးနားမှာကျမတို့တွေ့ရတဲ့အချိန်မှာဆိုရင်အာဗြဟံကြီးရဲ့ရစ်ပလင်ကိုတီရွေးတဲ့ထင်းကိုခင်းပြီးလေနဲ့တားအေးဆက်ကိုလည်းခြီနှောင်ရွေးတဲ့ရစ်ပလင်နိုင်တဲ့ထင်းပေါ်မှာတင်ထားဤတဲ့မိမိလက်ကိုဆန့်၍ဓာတ်ကိုတတ်ခြင်းကဓာတ်ကိုကန်ယူလေဒီနေရာမှာအေးဆက်ကတီးပြီသူ့ဖေကရစ်ကသူဖြစ်နေတယ်ဆိုသူတီးတဲ့အချိန်မှာအေးဆက်ရဲ့တတားထဲမှာကြည့်မယ်ဆိုရင်လူငယ်တယောက်အနေနဲ့နံပါတ်1ကျမတို့ကြည့်မယ်ဆိုရင်သူကဘာဖြစ်လဲယုံလို့ရတာဖြစ်တယ်အဖေရဲ့တားကိုအဲ့လိုလှုပ်ရက်သလားပေါ့နော်လှုပ်ရဲသလားဆိုပြီးမှသူ့အထက်မှာသူနော်ဒီလိုမျိုးပြောမယ်ဆိုရင်သူ့အဖေကိုပြန်လဲပြီးမှသူ against လှုပ်လို့ရတာဖြစ်တယ်ပြောမယ်ဆိုရင်အဲ့ဒီလက်မှာကြိုးချီထားတဲ့အရာဖြစ်မယ်နော်တခါလဲထွက်ယုံထွက်လို့ရတဲ့အရာဖြစ်ပေမဲ့လည်းအေးစဲတက်တာအထက်မှာလေသူ့အဖေစိတ်ကျေနပ်ဖို့ရတဲ့သူ့ရဲ့တက်တာကိုစတိရဲတယ်ဆိုတော့စိတ်နေတဘောထားကိုကျမတို့မြင်ရတာဖြစ်တယ်။အိဇက်ကဘလောက်တောင်နားထောင်လဲဆိုရင်သူ့အသက်ကိုတောင်မှသူကမနှမျောပဲနဲ့သူ့အသက်ကိုပေးဖို့ရန်အထီးနော်စိတ်အားကြီးတဲ့အရာနော်နားထောင်ချင်းမှာစိတ်အားကြီးတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။နံပါတ်2အချက်အနေနဲ့ကျမတို့သူကြည့်မယ်ဆိုရင်ကျမတို့နော်ပြောမယ်ဆိုရင်သူနာကျင်ရမှာကိုတည့်ရဓာတ်နဲ့
သူပေးခဲ့တာဖြစ်တယ်အဲ့ဒီမှာဘုသူ့ရဲ့တတောင်လည်းကျွန်တော်တို့ကြည့်လို့ရတယ်ဆိုရင်ယေရှုရဲ့တတောင်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ယေရှုကိုယ်တိုင်လည်းလူပဲလေလူဆိုတော့ဘသူမှနာကျင်တဲ့အရာကိုဘသူမှတော့မခံချုံဖြစ်တယ်ကျွန်တော်တို့အားလုံးလည်းသိပြီးသားဖြစ်တယ်ဘသူမှကိုနာကျင်ရမယ့်ဖြစ်ပျက်တယ်နော်ကိုစိတ်ထိခိုက်ရမယ့်အရာတွေအတွက်တော့ဘသူမှမခံချင်ဘူးဖြစ်တယ်ဒီညမဲ့ဒီညမှာယေရှုကဘာတွေ့ရလဲဆိုရင်သူဖြစ်ခြင်းတဲ့အရာတွေထက်ခမီးတော်ဖြစ်စေခြင်းတဲ့အရာကို तू ဝန်ခံတာဖြစ်တယ်နားထောင်တာဖြစ်တယ်တေရမှာကြောက်တယ်တစ်ဖက်မှာဒါပေမဲ့တစ်ဖက်မှာနားထောင်ခြင်းကိုသူရွေးခဲ့တာဖြစ်တယ်။ဒီနေရာမှာအေးဆက်လုပ်ခဲ့တဲ့အရာတွေဟာယေရှုတရက်လုပ်တဲ့အရာတွေနဲ့အားလုံးထက်ချက်မကွာတူနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါပေမဲ့ဒီနေရာမှာယနေ့ဖျားတခင်ကနော်အာဗြဟံကိုတောင်းတဲ့အခါမှာအေးဆက်ရဲ့တတာမှာလည်းဖျားကိုသူ့ရဲ့တတာထဲမှာ तू ပေးဖို့ရန်အတွက် तू ဆန္ဒရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီနေရာမှာအေးဆက်တတာထဲမှာ तू ယုံထွက်လို့ရတယ်နော်ထွက်ပြေးလို့ရတယ်ဒီအဖြစ်ပြက်မှာသူ့ရဲ့တတာထဲမှာနော်မတည်ချင်လို့နော်ပြောမယ့်ဆိုရင်အဖေကိုဂလန်ကဆန်လို့လို့ရတယ်နော်ညင်းပယ်လို့ရတယ်ဒါပေမဲ့အဲ့ဒီအရာကိုဘာတစ်ခုမှမပြောဘဲနဲ့သိစိတ်စွာနဲ့သူ့ဘဝကိုသူ့အဖေလက်ထက်ကိုပြီးတယ်ဆိုတဲ့အရာကကျမတို့တတာထဲမှာလည်းဒါတည်ယူရမယ့်အရာပါလေကျမတို့ဖခင်စကားကိုနားထောင်တဲ့အခါမှာဒီနေ့ကျမတို့တတာမှာနားချင်ပါပါနားထောင်ချင်လို့ပြောတဲ့အချိန်မှာမနာကျင်တဲ့ချိန်တစ်ခေါက်မှမရှိပါဘူးเนาะကျမတို့အားလုံးလည်းကြုံမှုမှာပါကိုဘွားတက်တာအထဲမှာနားထောင်တဲ့အချိန်မှာတော့အရန်နာကျင်တယ်ဒါပေမဲ့လည်းပါကိုရွေးချယ်လဲယင်းနေသူတို့ရဲ့အဖေပေါ့เนาะအဖေရဲ့စကားကိုเนาะရွေးချယ်တယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်ဒီနေရာမှာကျမအရင်ဆုံးပေါ့เนาะပထမဦးဆုံးသူ့ရဲ့နာခံချက်တက်တာဖြစ်တယ်ဒီရကပါလဲ sacrifice ဖြစ်တယ်အစ်စေတတားထဲမှာပေါ့နော်။ဘာကိုကျမပြင်ယူမိလဲဆိုရင် तू ဟာသူ့ရဲ့အသက်ထက်သူ့ရဲ့အဖေစကားကိုနားထောင်နေဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်။အဲကျမတို့ရဲ့တတားထဲမှာလည်းနားထောင်တဲ့အချိန်မှာတော့ခံရစီအခါတော့အရန်ကိုပင်ပန်းပါတယ်။ဒါမဲ့လည်းကျမတို့ဘာလို့ရမလဲ။နားထောင်ဖို့ရင်တည်းကျမတို့ရွေးချယ်ရမှာဖြစ်ပါတယ်။နော်ဒီရကလည်းအေးစေအာကြီးချက်ဖြစ်ပါလေနော်။ तू ကတခြားလူတွေနဲ့မတူ။တခြားလူတွေကနမိတ်လက္ခဏာလုပ်တယ်နော်။နော်တခြားလူတွေမှာဇုံတယောက်နဲ့တတမှာအာကြီးတဲ့အရာတွေရှိ။ဒါပေမဲ့အေးစေရဲ့တတကျွန်တော်ကြည့်မယ်ဆိုသူ့ရဲ့အာကြီးတဲ့အရာကသူ့အဖေစကားကိုနားထောင်ခြင်းမှာအာကြီးတယ်ဆိုတာတွေ့ရတာဖြစ်ပါတယ်။ဒါဆိုကျွန်တော်တတအထဲမှာလည်းယနေ့ဖျားတခင်တုံးလို့ရတဲ့သူဖြစ်ဖို့ကကျွန်တော်တို့တတအထဲမှာနားထောင်ဖို့ကသိအရေးကြီးတာဖြစ်ပါတယ်။အခုလူတွေတော်တော်များများကဖျားစကားကိုကြားပဲကြားတာနောင်တမရအောင်ဒီနေ့လူတော်များကကြားတယ်တကယ်လက်တွေ့လို့လားဆိုတော့အယံနေတယ်ပါစင်းနေတယ်ကျမတို့ကြည့်မယ်ဆိုအယံနေတာဖြစ်တယ်ဖယားခင်ကဒီနေ့ဖယားစကားပြောတာပြီဆိုရင်ကျမတို့ကနားထောင်ဖို့ရတဲ့ဖယားအလိုရှိပဲဥမာမိဘအတိုင်းကကိုတားသမီးကိုစကားပြောတဲ့ချိန်မှာတားသမီးနားထောင်တာကိုလိုချင်ကြတာဖြစ်တယ်အဲ့လိုပဲဖယားခင်ကလည်း तू ပြောလိုက်ရင် तू တားသမီးတွေကြားတဲ့သူအားလုံးကိုနားထောင်တဲ့လူဖြစ်စေချင်တာဖြစ်ပါဒီနေ့ကျမတို့နားပဲနားထောင်ပြီးလက်တွေ့အသက်မရှင်ဘူးเนาะအဲ့လိုမျိုးဆိုမိဘတွေကစိတ်ဆိုးတယ်เนาะကျမတို့မိဘတွေဖြစ်ပူရင်စိတ်ဆိုးတယ်အဲ့လိုပဲဖခင်ကလည်း तू စိတ်ဆိုးမှာဖြစ်တယ်เนาะ तू ပြောတဲ့စကားကိုနားမထောင်ဘူးဆိုရင် तू စိတ်ဆိုးမယ်နောက်ဆိုရင်မပြောတော့ဘူးဖြစ်တယ်အဲ့ကျမတို့အတ္တတာထဲမှာလည်းကိုယ့်ရဲ့အတ္တတာကိုပြန်မေးကြည့်ရမယ်မိကောငါဖခင်စကားကိုတေချာနားထောင်နေရဲ့လားငါဖခင်စကားကိုငါအတ္တထက်ငါတန်ဖိုးထားရဲ့လားငါဖခင်စကားကိုငါဘဝနဲ့ယဉ်ပြီးမှငါပေးရလာဒီရောက်ကျွန်တော်ပြန်ပြီးမှစဉ်းစားဖို့ရံအတွက်လိုအပ်တာဖြစ်ပါအေးစေတတားထဲမှာယေရှုနဲ့ရန်တူယေရှုတတားထဲမှာလည်းဒီနေ့သူ့တတားထဲမှာသူဖြစ်ခြင်းတဲ့အရာတက်တော့သူလောက်ခြင်းတဲ့အရာတက်ခမီးတော်ရဲ့အလိုတော်ကိုသူဝင်ခံတာဖြစ်ပါတယ်ဂရနီတက်ရမယ့်အရာအတွက်ဘသူမှတော့မတက်ချင်ပါဘူးဒါပေမဲ့လည်းဘာဖြစ်လဲဒီနေ့သူ့တတားထဲမှာဖခင်စကားကိုနားထောင်ပြီးမှသူကားတိုင်ကိုတက်ခဲ့တာဖြစ်ပါHallelujah. Amen. အဲ့ကျွန်မဒီမှာရှိရညီကိုမောင်မအားပေးချင်တယ်။ဒီနေ့နော် online မှာနားထောင်နေသူတွေလည်းကျွန်မအားပေးပါရစေ။ဖခင်စကားကိုကျွန်မတို့နားထောင်တဲ့အခါမှာယနေ့ကျွန်မတို့ပော့ပော့ပြက်ပြက်နားထောင်တာမဟုတ်ဘဲနဲ့ seriously နားထောင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါလေ။ဖခင်စကားကိုနားထောင်တဲ့အခါမှာယနေ့ကျွန်မတို့နှလုံးသားနဲ့နားထောင်တတ်ဖို့လိုအပ်တာဖြစ်ပါလေ။ဒီနေ့ကျွန်မတို့ကအပေါ်ရန်နားထောင်တဲ့အခါမှာကျွန်မတို့အပေါ်ရန်ပဲရသွားမှာဖြစ်တယ်။ကျွန်တော်နှလုံးသားနဲ့ခံယူတဲ့အခါမှာယနေ့ကျွန်မတို့နှလုံးသားထဲကနေရမှာဖြစ်ပါလေ။အမေလူတိုင်းကတော့တယောက်နဲ့တယောက်တူမာတော့မဟုတ်ဒါမဲ့လေကျမဒီနေ့မှာတင့်ကိုပြောချင်တဲ့အရာကဖျားစကားကိုကျမနားထောင်တဲ့အရာမှာနော်အပေါ်ရနားထောင်တာမဟုတ်ဘဲနဲ့ကျမတို့အတွင်းသေးကနေနော်တကယ်ပဲနှလုံးသားနဲ့ကျမတို့ကနားထောင်တတ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အဲ့လိုလူတွေကအမြဲတမ်းကောင်းကြီးခံစားရမှာဖြစ်ပါ
ကျွန်မကျမ်းစာထဲမှာကျွန်မတော်တော်များကြည့်ရခါမှာဒီနေ့လူဖျားတကယ်တုံးတဲ့လူတွေကလေအပြစ်မှာဖျားစကားကိုနားမခေါင်မှာသူတို့အိမ်မှာသူတို့ရဲ့မိဘစကားကိုနားထောင်တဲ့ကလေးတွေဖြစ်ပါတယ်ဒါဝိတ်တတော်လဲကျွန်မတို့ကြည့်မယ်ဆိုရင်ဒါဝိတ်ကပြောမယ်ဆိုရင်ဖျားတကယ်သူ့ကိုမယွေးချေခင်မှာပဲသူ့အဖေရဲ့တိုးကိုတိုးငယ်တိုးတစုလို့ပြောတဲ့ချိန်မှာတိုးငါးကောင်လည်းဖြစ်ဖြစ်မဲ့ဆယ်ကောင်လည်းဖြစ်ဖြစ်အဲ့ဒီတိုးကိုထိန်းကြောင်းပွင့်ရတဲ့အဖေကတာဝန်ပေးတဲ့အခါမှာသူကနားထောင်တာဖြစ်တယ်အဲ့လိုနားထောင်တဲ့ကလေးဤကဖယားငငယ်ငေရွယ်ကလေးနဲ့မိဘစကားကိုနားထောင်တဲ့သားသမီးဟာဖယားစကားကိုနားထောင်ဖို့ရင်တော့ဝမလေးဦးဖြစ်တယ်။ဒါကြောင့်ကျမတို့နားထောင်တဲ့အရာကိုကျမတို့အမြဲတမ်းအကျင့်မွေးမြူဖို့ရတဲ့အတွက်လိုအပ်တာဖြစ်ပါတယ်။ကျမတို့ဆီယမဆာရာအမြဲတမ်းပြောပါတယ်။အမြဲတမ်းဖယားပြောတဲ့အရာနော်ချမ်းစာဖတ်တဲ့အရာတွေမှာကျမတို့ဘာလို့အကျင့်လုပ်ယူရမလဲ။အဲ့လိုပဲဖယားစကားပြောတဲ့အရာကိုလည်းကျမတို့ကနားထောင်ဖို့ရင်အကျင့်ကိုကျမတို့လုပ်ဖို့လိုအပ်တယ်။တစ်ခါနားမထောင်ရင်နောက်တစ်ခါဘယ်တော့မှနားမထောင်ဖြစ်တယ်။နခါနားမထောင်တဲ့လူကနောက်တုံးခါမြောက်လဲနားထောင်မှာမဟုတ်ဖြစ်တယ်။ဒါကြောင့်ကျမတို့ဖယားစကားကိုနားထောင်တဲ့အခါမှာတိတိမမွားစားကျမတို့ကတတိထားပြီးနားထောင်တဲ့အကျင့်ကိုမွေးမြူဖို့လိုအပ်တာဖြစ်တယ်။ဥမာဆေဖို့တဖို့ထဲတဲ့အရာဖြစ်ဖြစ်မယ်။အလူငွေထဲတဲ့အရာဖြစ်ဖြစ်မယ်။ဘုရားကျောင်းသွားတဲ့အရာဖြစ်ဖြစ်မယ်။နေ့တိုင်း devotion နဲ့ဖတ်တဲ့အရာဖြစ်ဖြစ်မယ်။ကျမတို့နေ့စဉ်မှာဖယားစကားကိုနားထောင်တဲ့အကျင့်ကိုကိုဆုံးမဖို့လိုတယ်။အာမင်အတက်ရွယ်ကြီးနေပြီတင့်ကိုဘဒူးမှလက်ညိုးထိုးပြီးမှလာမှာဆုံးမပါတော့မဟုတ်ဒါမဲ့ကို discipline ဖြစ်အောင်ကိုမောင်းနေဖို့ရန်အတွက်လိုအပ်တာဖြစ်နေငါဒီနေ့မှာဖះစကားနားထောင်မှာငါဒီနေ့မှာဖះပြောတာငါလုပ်မယ်လို့အမြဲတမ်းတင့်ကိုတင် remind ထားဖို့လိုအပ်တာဖြစ်တယ်အလံမလုပ်ဖို့လိုအပ်တာဖြစ်တယ် hallelujah အာမင်ဒီနေ့မှာကျမပြောပြချက်နံပါတ်1ကအေးဆက်ကဖះခင်ဘာဖြစ်လို့သူ့ကိုကောင်းချီးပေးတာလဲဒီနေ့ဖះခင်ကသူ့နဲ့အတူဖះခင်ရှိချောင်းထင်ရှားလဲသူဟာသူ့ရဲ့ဖခင်စကားကိုနားထောင်တာဖြစ်တယ်ပါကင်တက်မယ်လို့ရွယ်တဲ့အထိသူ့အတ္တကိုဖျားကိုပေးပြီးမှသူ့စကားဖျားစကားကိုနားထောင်တဲ့ယင်းနေ့လူဖြစ်ပါတယ်။အာမင်။ဒါနံပါတ်1အချက်အနေနဲ့ဖျားတကယ်စကားကိုတူဟာအပြည့်ဝနားထောင်နေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်။နောက်တဲ့နံပါတ်2အချက်အနေနဲ့ကျွန်မနော်ဆက်ပြီးမှပြပြသွားခြင်းနဲ့ကျွန်တော်တို့နော်ကဘာဦးချက်အခန်းကြီး24ကိုကျွန်တော်တို့ကြည့်ရအောင်။ကဘာချက်အခန်းကြီး24အငယ်ကျွန်မဘေးကနေကျွန်မဖတ်ခြင်းလဲဆိုရင်ကျွန်တော်တို့62ကနေကျမတို့60ခုဒီကျမတို့ဖတ်ကြည့်အောင်ထိုအခါတောင်ပီအတွင်း၌နေတော့အေဇက်ဒီဘေရရှိဘေရရှိဘလဲဘေရလဟဲလက်လျှောက်လန်းဖြစ်ရောက်လာတဖြစ်ညဦးအချိန်၌စင်ချင်းလိုချင်းကတောအရက်တို့ထွက်သွား၍မျောကြည့်လင်ကလအုပ်များလာဒီကိုမြင်လင်ရေဘက်ခါဒီလည်းမျောကြည့်၍အေဇက်ကိုမြင်တော့အခါကလအုပ်ပေါ်ကဆင်းပြီးလင်အကျွန်ုပ်တို့ကိုတဲ့ကြိုးဆိုချင်းကတော်၌လာတော့ထိုတူကအဘေတူနီဟုဂျွံကိုမေးလေတော့ဂျွံကထိုတူဒီကျွန်ုပ်တခင်ဖြစ်ပါသည်ဟုပြောဆိုတော့စကားကိုကြားလင်ရေပက္ခာဒီမျက်နှာဖုံးကိုယူ၍ဖုံးလေ၏ဂျွံဒီလည်းမိမိပြုလေသည်မြောက်ကိုအေဇက်အားကြားပြောပြီးမှအေဇက်ဒီမိမိအမိစာရာ၏တဲတို့ရဲ့ရေပက္ခာကိုဆောင်ယူ၍စုံဘတ်လေ၏ရေပက္ခာကိုချစ်နှစ်မြုပ်တဖြင့်အမိတေတော်အမှု၌တတချင်းတို့ရောက်လေ၏ဟာလေလုယာအာမင်ဒီနေရာမှာကျမတို့နံပါတ်1အချက်နေနဲ့ကျမတို့ကြည့်မယ်ဆိုရင်အိဇက်ရဲ့အသက်တာဟာနော်သူ့ရဲ့အသက်တာဟာတီးခန့်ခြင်းနဲ့အချိန်ဆောက်ဆိုင်တဲ့တော့အသက်တာရှိတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါတယ်ဒီနေ့ကျမတို့လူငယ်တွေတော်တော်များများကနော်ဆောက်ရတဲ့အရာကိုမကြိုက်ဘူးဖြစ်တယ်ဟုတ်တယ်နော်ကျမတို့စောင်းရတဲ့အရာဆိုရင်ကျမတို့မကြိုက်ဘူးနော်ဘာမဆိုမြန်မြန်လိုချင်တယ်ကျမလည်းအဲ့လိုမျိုးပဲပေါ့နော်ဘာမဆိုမြန်မြန်ဖြစ်ချင်တယ်မြန်မြန်လိုချင်တယ်မြန်မြန်စားချင်တယ်ဟုတ်လားဘာမဆိုမြန်မြန်ကြိုက်တဲ့အချင်းရှိတယ်ဒီနေရာမှာအေးစေးတက်တာထဲမှာကျမတို့ကြည့်မယ်ဆိုရင်သူဟာတီးခတ်မျိုးအချင်းကိုစောင့်ဆိုင်တက်တဲ့အရင်နေ့စိတ်နေတဘောထားရှိတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါဒီနေရာမှာနော်ပြောမယ်ဆိုရင်အေးစေးကအရွယ်ရောက်လာတဲ့အခါမှာယနေ့သူကသူကြိုက်တဲ့သူကသူအဲ့ဒီပြီးမှရှိမှာပဲလေပြောမယ်ဆိုရင်အဲ့ဒီခါမှာဒီနေ့ကျမတို့เนาะပြောမယ်ဆိုရင်အာဗြဟံနဲ့အိဇက်ကခါနန်ပြည်မှာနေနေတာဖြစ်တယ်เนาะခါနန်ပြည်မှာနေနေတဲ့အခါမှာเนาะခါနန်ပြည်ဟာတပားအမျိုးသားတွေနေတဲ့နေရာဖြစ်ပါတယ်အဲ့မဆိုရင်သူကအဲ့ဒီနေရာမှာနေတဲ့အခါမှာသူလဲလူပြိုဖြစ်ပြီဆိုတော့သူလဲเนาะသူသဘောကျတဲ့လူရှိမှာပေါ့လေเนาะနော်အဲ့လိုဆိုတော့ဟုတ်လားသူတို့ကကြလွယ်ရှိမှာပေါ့ဒါမဲ့လေအရင်ထူးဆန်းတဲ့သူ့အဖေကငငယ်ကလေးနဲ့သူ့ရဲ့ဒီသားကိုပေါ့နော်စုံမထားတာနေမှာပေါ့နော်ဒီမှာနေထိုင်ပေမဲ့လေဒီမှာရှိတဲ့တပားအမျိုးသားတွေကိုယူလို့မရဘူးနော်အဲ့လိုပြောထားတဲ့အခါမှာအိဇက်ဟာသူ့ရဲ့အသက်တာကိုတူစောင့်ထိန်းနေဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကဘာတွေ့ရလဲဆိုရင်ဒီနေ့သူဟာအချိန်ကိုစောင့်တတ်တဲ့သူဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီနေ့နော်သူ့အဖေကနော်သူ့ရဲ့ဂျွံကိုနော်ဒီသူ့
ta atwet mai ma twa taung khain na phit de mai ma twa sha khain na phit de ai de chein ma jun ga mai ma no twa sha de pyo mai so a chin chong ne pyo mai so yi bak ga o kho la de a chein ma no isak ga ni bi ma no twa bi ma ho yau la khan ni so tu a twa bi ma no sin chin bo yan twa twa chi da phit de di nya ma chuma ba ko khan sa mi le so yi isak a tat ta ko chuma lo sin sa chi me so tu ha a chein ko saung tat daw tu phit de yi ne phaya ye a chein ko tu ha yi ne saung daw tu phit ba de pi lo naw naw ko ti khan tat daw tu phit ba de no tu ye tat ta thae ma phit le tu chai de a ya dai tu ma lou bu so a chuma lo twei ya da phit ba de di nya ma le tu ye tat ta ha yi ne a yan ko thu san na phit ba de pyo me so yi no pyo me so yi no tu a phe pi sa pi ma You yala on, is a gum, yes, he can it to lem ho. Hold him la. No, yes, he can it to lem ho. No, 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 tu ni thai ne myo ga ni no a myo tmi twa kho pe ya la e sa ga myet si ma myin ne lu le ma ho dokkhita phit ni da le ma ho no pe sa bi yu ya la pi ne ne ku ku chho ywe ni de tu le ma ho bu bo no pi na long na ma shi de lu le ma ho ba o no tu le tu ni thai ne pi ma tu le myin ma bo tbo cha lu tu le shi shi ma bo le ho la no ho la so no a long ga ma phie chao so le no a long ga a ya serious ni phit ni ha la a so e se ye tat taw chi ma chi de kha ma bo no tu sin sa de kha ma yi ni tu ga pyo mai so yin tu chai da tu lo lo ya da tu chai da ya tu ywe che lo a ywe ta khu yau la bi be no tu le sin sa sin chin tat de a ywe yau la me au nao shi ye ho la no let che daw a kaung ho la pyo mai so yin tu chai da lo lo ya da mae le tu ba lo le tu a phe ye a chain ko saw da phit le tu a phe ga no twa bi ma sha khai ne a ya bae tu a yu la pe de tu o bae tu a yu le so twa ya da phit le no tacho ni ta khwa ya twa lai me no a mi so lo di nya ma chuma ba ko pya pya chin e se tat ta ma a yan thu sa ne a ya ga tu ye na thong chin ga no pyo me so yin bo no a yan ko no ဟုတ်ပြီမဒီဖြစ်တယ်ဗောနော်ကျမဆိုရင်တော့စဉ်းစားတယ်တခြားလူဆိုအဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်နော်ပြောမယ်ဆိုအရန်ကို तू อ่ะဒီနေ့ဒီဒီပြောမယ်ဆိုရင် तू ဒီ तू သူ့ဘဝတလျှောက်လုံးလက်တွဲရမယ် तू ကိုနော် तू ချစ်တာချစ်တာမချစ်လားဆိုတာထက်နော်သူ့ရဲ့နော်ပြောမယ်ဆိုရင်အဖေကตั้วอยู่ค้ายเนี่ยตั้วชาค้ายเนี่ยอยู่ลาได้อမျိုးသမီးပဲ तू อยู่เลยဆိုတာကျမတို့တွေ့ရတယ်ကျမစဉ်းစားတော်တော်လေးမဖြစ်နိုင်တဲ့အရာပေါ့နော်ပြောမိတ်ဆိုမြင်လဲမမြင်ဘူးဘူးနော်ဟိုမြင်ဘူးတယ်ဆိုရင်တော့တမျိုးဟိုတန်ရုံးစင်ရှိလို့ဆိုရင်လည်းတမျိုးဟုတ်လားအာနော်ဟိုဘယ်လိုမျိုးမလဲခင်တဲ့လူဆိုရင်လည်းတမျိုးပေါ့နော်မဟုတ်လည်း तू သဘောကျလေလို့ဆိုတမျိုးအခုတော့ဘာဖြစ်လဲ तू မြင်လဲမမြင်ဘူးဘူးနော်ကြားလဲမကြားဘူးဘူးအဲ့အမျိုးသမီးအကြောင်းဟုတ်လားပြီးဘယ်လိုမျိုးဖြစ်မလဲဆိုတာလည်း तू မသိဘူးအဲ့ဒီအမျိုးသမီးရဲ့ character လည်း तू မသိဘူးဒါပေမဲ့ရန်ထူးဆန်းတာကလေ तू အတ္တတာအแทမှာဒီနေ့ तू အဖေပေါ်မှာစိတ်ချတဲ့အရာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်trust ဖြစ်တယ်ဒီနေရာမှာအေးစိတ်အသက်တာဟာဘာနဲ့တူလဲဆိုသူ့အဖေပေါ်မှာတူဟာ 100% အမြဲတမ်းဘယ်လိုမျိုးမလဲယုံကြည်မှုရှိတာဖြစ်တယ်ငါအဖေငါအပေါ်မှာဘယ်တော့မှမတရားတာမလုပ်ငါအဖေကငါ့ကိုဘယ်တော့မှမကောင်းတာမချမ်းစီဘူးငါအဖေကငါအတွက်အမြဲတမ်းအကောင်းဆုံးချမ်းစီပေးတယ်ငါအဖေကငါအတွက်အမြဲတမ်းစင်စားပေးတာဖြစ်တယ်Hallelujah. Amen. ဒီနေ့မိဘတွေကတာသမီးတွေပေါ်မှာအမြဲတမ်းအကောင်းကိုပဲမတ်တက်ရပေးတာဖြစ်ပါတယ်။ဒီနေရာမှာလည်းအာဗြဟံကသူ့ရဲ့ဒါအတွက်အကောင်းဆုံးကိုရွေးပေးတယ်ဆိုတော့တွေ့ရတာဖြစ်တယ်။အဲ့အချိန်မှာဒီနေ့အေးစက်ရဲ့အသက်တာသူ့နှလုံးသားပဲငါ့ဖေကငါ့ပေါ်မှာအမြဲတမ်းကောင်းတယ်။ငါ့ဖေကငါ့အတွက်အကောင်းဆုံးပဲပြည့်စုံမှာဖြစ်တယ်။ငါ့ဖေကဘယ်တော့မှအမားမလုပ်ဘူး။ Hallelujah. Amen. ဒီနေ့အဲ့ဒီနေရာမှာကျွန်တော်တည်ယူမိတဲ့အရာဖြစ်ပါတယ်။ဒီနေရာမှာလည်းကျွန်မပြောပြပါစေ။ကျွန်တော်အသက်တာအแทမှာလည်းဒီနေ့ကျွန်တော်တို့ကဖေတခင်ပေါ်မှာတရားရာခိုင်တော့ကိုးစားတတ်ဖို့လိုအပ်တယ်။ Hallelujah. Amen. ကျွန်တော်တို့ကိုးစားခြင်းဟာဒီနေ့ကြိုးစားခြင်းနဲ့တာ၍ကောင်းတာဖြစ်တယ်။ Hallelujah. Amen. ဒီနေ့တကကကျွန်တော်တို့မကြိုးစားတော့ရလေကြိုးစားပါလေ။ဒါပေမဲ့ကြိုးစားတာကောင်းပါလေ။ဒါပေမဲ့ကျွန်တော်တို့ဖခင်ကိုပိုကိုးစားဖို့ရတဲ့လိုအပ်တယ်။ Amen. ဒီနေ့မှာကိုးစားခြင်းဆိုတာက blind faith နဲ့တူတယ်။မမြင်ရတဲ့အရာကိုနော်ရှိပြီးတကယ်တော့နော်ရပြီးတကယ်တော့blind faith ပုံစံနဲ့တူတယ်ကျွန်တော်မြင်မြင်နဲ့လူတစ်ယောက်ကလေတစ်ယောက်ကပြောရင်လိုက်နာထောင်ရတာဖြစ်တယ်ကျွန်တော်မျက်ကန်းနေကျွန်တော်တွေ့ဘူးမှာပါအရှိရနေဖြစ်လဲဒီညာကားနော်ဆိုပြီးတော့ရက်တယ်ဟုတ်လားဟေးဟိုနားမှာဘာရှိလဲဆိုမဖြစ်လဲ तू မျက်စိမြင်နဲ့တူပဲ तू ကဖြစ်လဲယုံပြီးမှနောက်လိုက်ရတာဖြစ်တယ်အဲ့လိုပဲအေးစိအသက်တာဟာလဲယင်းနေ့ तू ဖယားကိုကိုးစားတဲ့အခါမှာလေ तू မြင်လားမမြင်လားဆိုတာတက်ယင်းနေ့ဖယားပြောတဲ့အရာပဲ तू နားထောင်ပြီးအသက်ရှင်တာဖြစ်တယ်ဒီကနေ့ကျွန်တော်ဖယားကိုအဲ့လောက်ထိကိုးစားရလား
Hallelujah. Amen. Ini cuma lo payah. Alau ti kuasa lah. Alau ti kuasa pun ini payah kerja mula ni apa je. Ini je atas dah. Ini tu je atas dah. Yang tu sah le. Tuah payah ko. Ini blind faith bosan dua kuasa kerja apa je. Tu mienbu, mcaabu, mtibu. Ini ayah ko pilih. Tu atas dah cuma lakukan pun tu sompi tara apa je. Di jasa ni lah le cuma di samu pun cuma le. No tu tahu. Cuma terkam no. Membiota bukan. No biota macam tu kakak jangan. Kuda yang hore aku. Letui cina lah apa je. Hala kuda yang hore aku. Letui na tang yang lah apa je cuma. Melui kuabu. Hala. Esok di ni amale cuma biasin sahre. Ngapai yang elau di kuzanai bamba lah. Ini macam ni kuman mari le cuma abe timpai yang elau di kuzanai bamba lah. Elau di timpai yang trust lo nai bamba lah. Timpai yang elau di yom bamba lah. Tak kagak cuma roga le mienya ya ku yom lah no luah. Payah kat mienya ya ku yom kain amu. Payah kat tu sekar cara ya ku yom kain apa je. Lutut omya kat mien yom lah. Mian si ni mien yom lah. Jadi cuma bawa mana ni. Lalu aku ku yom kat apa cuma bawa mien yom dah deh. Nampi payah kerana mienya ya, bukan lagi yang pemoh payah, tapi aku jadi apa payah yang sejenak je. Hallelujah, amen. Jadi cuma lo, nampi ni cakap cuma lo cime so, ini atas dah payah kuasa cima ini 100% je. Blind faith itu yang apa je payah. Cuma lo tetap cima le payah aku yang ni kama ini parking aku yang ni kama. Elok bongsan ni cuma lo yang pun yang dua lo ada je. Macam apa mienbu, mati tu macam tak ya lah, macam payah kerana ngapu amieran. Kau mian apa je? Payah ke ngapu betul mah? Macau na melobu sura, yang cimiu ne, kosa cimiu cuma lo tetamah sipu ya, dua luar apa je? Hallelujah, amen. Naja cuma lo tetamah cima, esok kita cuma lo tiu pu ya, dua luar. Nampak tahun cene cuma lo cia, nampak tahun cene cuma lo jangsa cima cuma lo cime so ini cuma lo kebau je, kanji nasi cawu cuma lo tua ya, cuma lo dini mah esok tetamah cuma lo cima, apa je tu cuma lo cuma lo turuga sapa ya. No, kalau ucap kanji nasi caw angin tika ni cuma tahu apa yang song pasti nak pade. Abraham letter topi nai pipu lo asal kau macam mana pa? Nau depan asal kau macam si pendi piu. Iza di peliti minji abi melat niya kiramyo tu tuale. Taura piadi le tu a tinsha yu tindi ekru pido matuane ngapio letter topi nai ni ngapio letter topi nai ni lo ipi. Yaku ipi nai dekoyu ni lo tempat nai ngani yu kaunji pemi. Acau muka tene tini amyo naya ipi si demya dogo ngapemi tii apa Abraham ngaceng suros segasi di atai ngapiumi. Amen. Nampak tau aje nega balas soye. Ini esai atata ha yang tuhan eh tuah balas so payas gah ko tuah na tau bima bapa balas soye tu ni le soye ya bono. Acau muka tu ya lapis pare. Di ni ama no. Kanan bima terkawma sah kawma ram, macam bubu dah macam, eri kama sah kawma cingu jauh ni, eri cima izakal eh, no, lupa dia terjauh lo, tu ye kuasa cingu biasa, biar macam tu ye tain bima, kakek terjauh, cah bima, kena tua bima, no, cuma lo tua teku me, kena be tua ni me, biar biar lah macam tu ini, no, biar macam izakal, acah bigu tua polo de, no, biar macam baby de, ekor bima de. Ekoru pisra, cuma lo alam apa je deh, no, alam ti bida apa je, ekoru pisra ka, no, payah ke yun share time apa je barai, no, payah ke ngomu kau kau bener, loka pons, loka gule ponsau ne time apa je deh, di ni ama, tiya ma payah ke ngap yore, izaku, izat eh, ekoru pium tuan eh, aku ni di aku nere piya nintu lare pi, aku pi ma bener nini barai, semua tuaron elo piora apa je deh. Ini ama, no, biar mesu luaran aku tak ketatai. Ini apa tuah cina apa je? Hola, hola, no, cuma lu aku tuah melu biar tarai yue tarai. Ini apa cuma lu tuah cima apa je? Tapi, payah ke atangu cari cima. Iza ka ini ni yang pima apa? Ni resortu yang apa je? Di ni ama cuma bah tinju milai so ini. Ini iza ka bahcamu payah ke engga tu tinsha bis gala biar leso tuhan natau meman tilu apa je? Cuma lo, no sesiapa mari lah, mienya piu bade. Niha na town dah lo ngah, ningu tuh deh na piu piara. Na mah town ni dua berdua mah lah, mah piu. Hola, cuma lo kurai me, ku piu ni sekarang na mah town ni dua piu mana? Hola, how day? Hello we, di mana payah kita ayam tusan ni? Ini di mana town rapi hati le, tu a tensha yui le, mah tensha sura sekelongu cuma why na sih, no? Mah tensha le, payah kita ngah tensha le appearance, no tu payah kita tu ekhanago tu e no pongsangu lah tensha piara piara izago, papi lo lah tensha piara izah na town mana tilo?
တချို့ကပြောတယ်ကိုရောကျွန်တော်ကိုရောမြင်ချင်းတယ်ကိုရောရဲ့ထိတွေ့ချင်းခံစားချင်းတယ်အဲ့လိုပြောပြောပြီးမှနားမထောင်တဲ့လူဘယ်သူမှတင်းကိုဖျားကလာမထင်ရှားဘူးလာလေတော့ထိမှာမဟုတ်အဲ့ကျွန်မကအားပေးချင်းတယ်ကျွန်မတို့တရားဒီမှာဖျားစကားကိုကျွန်မတို့တကယ်နားထောင်မယ်ဆိုမှဖျားကတင်းကိုစကားလာပြောမှာဟာလေလုယာအာမင်ဒီမှာလဲအိဇက်ဟာတကယ်နားထောင်မှမတီးလို့ဖျားကလာထင်ရှားပေးတာဖြစ်တယ်လာထင်ရှားပေးမတွန်းနဲ့ဒီပီမှာပဲနေပါလို့ပြောတာဖြစ်တယ်အဲ့ဒီမှာဒီမှာပဲနေလို့ပြောတဲ့ချိန်မှာအိဇက်ကလည်းဘာဆုံးဖြစ်လဲဒီမှာပဲနေတာဖြစ်တယ်ပြောမယ်ဆိုရင်သူ့ပြည်ကနေတော့ထွက်လာပြီပေါ့နော်ပြောမယ်ဆိုရင်တခြားပြည်မရောက်သေးဘူးဒီနေရာမှာဘယ်နေရာရောက်နေလဲဆိုရင်တော့ဖလစ်တမင်းကြီးအပိမလက်နေရာဂေရာမြို့မှာသူရောက်နေတာဖြစ်တယ်အဲ့ဒီဂေရာမြို့မှာပဲသူကနေနေတာဖြစ်တယ်အဲ့ကျွန်တော်တို့ဘာကိုတွေ့ရလဲဆိုရင်ဘုရားကင်တင့်ကိုထားတဲ့နေရာမှာတင်းနေတက်ဖို့ရင်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ယနေ့အဲ့ကတော့ပြည်စရာကလောကကိုပုံဆောင်တယ်အဲ့ဂရုပီစရာလောကကိုပုံဆောင်ကျမတို့ပြဿနာကြုံလာရင်ကျမတို့လောကကိုအားကိုးချင်တယ်နော်ဒီအရာကဆရာမလည်းကျမတို့အရင်ကပြောပြဘူးပဲနော်ကျမတို့ကတခါခါပြဿနာကြုံလာပြီဆိုရင်မဖြစ်လဲလောကဘက်ကိုလဲ့သွားချင်တယ်လောဘကကိုလောဘနော်လောကဘက်ကိုမျက်စောင်းမထိုးပါနဲ့အာမင်ကျမတို့အခက်ခဲလို့ဘာမှမစွာအခက်ခဲကြုံမှာပါနော်ကျမတို့ကိုယ်တိုင်လည်းအမှုတော်ဆောင်လာတဲ့အခါမှာပြဿနာတွေအခက်ခဲတွေကြုံတယ်အဲ့ခါမှာကျမတို့လူတွေများထွက်ပြေးခြင်းစိတ်တွေပေါက်လာဟုတ်လားထွက်သွားခြင်းစိတ်တွေပေါက်လာတယ်ဟုတ်လားကျမတို့အားပေးပြရစီအေးဆက်လို့ပဲဖခင်ထားတဲ့နေရာမှာနေပါဟာလေလုယာအာမင်ပြဿနာကြုံတိုင်းလောကဘက်ကိုမျက်စောင်းမထိုးပါနဲ့မျက်စောင်းထိုးရင်တင်ပါသွားမှာဖြစ်တယ်အာမင်မျက်စိမိတ်ထားလိုက်ပြီးမှချိန်မိတ်ပြီးနေပါHallelujah. Amen. အဲ့ဒီရာကတင့်ကိုကောင်းချီးမင်္ဂလာဖြစ်စေမှာဖြစ်တယ်။ Hallelujah. Amen. ဒီနေ့တစ်ခါခါကြရင်ငွေကြီးအခက်ခဲရှိလာတဲ့အခါ नो လူတွေနဲ့အဆင်မပြေတဲ့အခါ नो ပြဿနာတွေကြုံလာတဲ့အခါမှာတစ်ခါခါကိုကဖြစ်ချင်တဲ့အရာတစ်ခုဖြစ်နေတာတစ်ခု नो လိုချင်တာတစ်ခုရနေတာတစ်ခုအသက်တာမှာဒီလိုမျိုးပျောက်တိပျောက်ဆန်ဖြစ်နေတဲ့အခါမှာလူတွေကဘာဖြစ်လဲဟာအလွယ်လမ်းမဲ့လိုက်ချင်တယ်လောကဘက်ကိုပြန်ပြီးလှည့်ချင်တယ်။ဒီနေ့ဖယားရခင်ကတင့်ကိုလောကဘက်မှာနေဖို့ဖယားအလိုမရှိဘူး။ဖျားရကတူအထဲမှာနေဖို့ဖျားလို့ရှိတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။အကျော်ဖျားရကပြောတယ်တင့်ဘက်မှာငါနေ၍ကောင်းချီးပေးမယ်တဲ့။ဖျားရကလာစကားပြောတယ်။ယနေ့လောကဘက်ကိုမတွားနဲ့ဒီနေရာမှာပဲနေဖျားရကတင့်ကိုကောင်းချီးပေးမှာဖြစ်တယ်။ဟာလေလုယာ။အာမင်။တင့်ဖျားကောင်းချီးလို့ချင်းတင့်လောကဘက်ကိုလိုက်လို့မရအောင်လောကဘက်ကိုမျက်စောင်းထိုးလို့မရအောင်ဖြစ်တယ်။ယနေ့ဖျားထားတဲ့နေရာမှာနေဖို့လိုအပ်တာဖြစ်တယ်။Hallelujah. Amen. ဒါကြောင့်ကျမတို့ဒီညမှာပါတယ်။ဖျားထားတဲ့နေရာမှာနေလို့ပြောရင်ဒီလိုပဲထိုင်နေဖို့မဟုတ်ဘူး။ Do something. တဆုံတခုတော့လုပ်ရမယ်။ Amen. အိဇက်ရဲ့တသက်အထက်မှာသူဘာလုပ်လဲ။ကျမတို့အမှားနှစ်ချက်ကိုကျမပြောပြချင်တာဖြစ်တယ်။ပထမအဦးဆုံးအိဇက်ဘာလုပ်လဲ။ကျမတို့မျိုးစေ့ကျဲတယ်နော်။ဟုတ်တယ်နော်။အားလုံးတည်ပြီးသားဖြစ်တယ်။အဲ့ကျမ်းစာကိုကျမဖတ်ချင်တာဖြစ်တယ်။အငယ်ကပ္ပဝချက်အခန်းကြီး26အငယ်12 13 14ကိုကျမတို့ဖတ်ကြည့်ရအောင်။ထိုပီ၌အေဇက်ဒီမျိုးစေ့ကိုကျဲ၍တဲ့တနစ်ချင်းတွင်အစတရာတော့အသီးနှံကိုရလေထာဝရဘုရားဒီလဲကောင်းကြီးပေးတော်မူတပြည့်တဲ့သူဒီကြီးပွား၍တဲ့အလွန်စည်းစိမ်ကြီးသည့်အတိုင်အောင်းနဲ့တိုးပွားလေတဲ့စီးပွားအဥ္စာများပြားစွာဖြစ်လေ၏တဲ့တိုးစုနွားစုများကျွန်များနဲ့ပြည့်စုံကျွယ်ဝ၏တဲ့ထိုကြောင့်ဖလစ်လီဒူလူတို့ဒီရဲ့သူ့ကိုညူဆူကြ၏တဲ့ဟာလေလုယာအာမင်ဒီနေရာမှာဘာတွေ့ရလဲအိဆက်ကလေဖခင်ကင်သူ့ကိုထားတဲ့နေရာမှာနေလို့ပြောတဲ့ချိန်မှာဒီလိုပဲနေတာမဟုတ်ဘူးသူပါလို့လဲမျိုးစေ့ဆိုင်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကျွန်တော်တက်တာချိန်မှာလေဖခင်ထားတဲ့နေရာမှာနေပါလို့ပြောတဲ့အခါမှာဘာမှမလုပ်ဘဲနဲ့တော့နေလို့မရဘူးဖြစ်တယ်ဒီနေ့ဖယားကင်တင့်ကိုပေးထားတဲ့အရာကိုသင်မျိုးစေ့ကျေဖို့လိုအပ်တာဖြစ်ပါတယ်။ဒီနေ့ကျမတို့ဖယားကင်ပေးထားတဲ့အရာအများကြီးရှိပါတယ်။တချို့ဖယားကင်ကိုဘာပေးလို့ပေးမှမသိတဲ့လူလည်းလက်ရှိတယ်ပေါ့လေနော်။အဲ့ဒါဘာမှမလုပ်ဒီလိုပဲနေနေရနော်။အပန်ဒမစ်ဖြစ်နေလေပန်ဒမစ်အဲ့လိုမျိုးပဲမဟုတ်ပါဘူး။ဖယားကင်ကျမတို့ပေးထားတာညံပေးထားတာဖြစ်ပါတယ်။ဖယားကင်ကျမတို့ပေးထားတာချမ်းမချင်းနေဖယားကင်ပေးထားပါတယ်။ဖယားကင်ကျမတို့ပေးထားရတဲ့မှာကျမတို့တီထွင်ကြံစားနိုင်တဲ့နီးလန်းတွေကိုဖယားကင်ပေးထားတယ်။Hallelujah. Amen. ဖခင်ကျမတို့ပေးထားတဲ့အရာတွေကျမတို့ကြည့်မယ်ဆိုရင်ကျမတို့လက်တွေခြေတွေအကောင်းတွေပဲဖခင်ပေးထားတာဖြစ်တယ်။ Amen. ဒီနေ့ဖခင်ကျမတို့ပေးထားမှာအာယုံခံစနစ်တွေကျမတို့ပေးထားတဲ့အရာတွေရှိတယ်။ဖခင်ကျမတို့ပေးထားအရာမှာဒီနေ့ကျမတို့ဘာဖြစ်လဲဆိုရင်ကျမတို့နော်အစွမ်းစတွေဖခင်ပေးထားတာဖြစ်ပါတယ်။ဒီအရာကိုကျမတို့ကမျိုးစေ့ချေဖို့ရတဲ့လိုအပ်တာဖြစ်တယ်။ဒီနေ့ကျမတို့ဖခင်ထားတဲ့နေရာမှာဒီလိုပဲနေဖို့မဟုတ်ပါဘူး။နော်ကျမတို့ဘာလုပ်ရမလဲ။ကြိုးစားပြီးမျိုးစေ့စိုက်ဖို့လိုတယ်။Hallelujah. Amen. ပြောရအောင်ကိုကိုကိုစူးစားပြီးမျိုးစေ့ဆိုင်ဖို့လိုတယ် Hallelujah. Amen. ဒီနေ့ကျမတို့တက်တာအထဲမှာဒီနေ့အေးဆက်လို့ပဲဒီနေ့ဖခင်ကဒီမှာနေပါလို့ပြောရင်အေးဆက်
နေလိုက်ထားထိုင်လိုက်အဲ့မျိုးမဟုတ်ဘူးဒီနေ့ခဏတော့ဆရာမဆာရာလည်းဝင်ခံတယ်နော်ကျမတို့ပြည့်ရတဲ့လူရဲ့တတားထဲမှာဘာမှမတိုးပွားဘူးဖြစ်တယ်ဘာမှကောင်းကြီးမဖြစ်လာဘူးဖြစ်တယ်ဒီနေ့ကျမတို့ကဘာဖြစ်လဲမပြည့်ရဘဲနဲ့ဇွဲလုံးလာဝရီယာရှိရမယ်ဟာလေလုယာအိဇက်ကဘာလုပ်လဲဖခင်တကယ်သူ့နေခိုင်းတဲ့နေရာမှာတိုးပွားဖို့ရတဲ့သူအလုံးလောက်တာဖြစ်တယ်ဒါကျမတို့တတားထဲမှာလည်းဖခင်ထားနေရာမှာဒီနေ့ကျမတို့အလုံးလောက်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ယနေ့ကျမတို့အလုံးမလုံးဘူးဆိုကျမတို့မတိုးပွားနိုင်ဘူးဖြစ်တယ်ကျမတို့ကယနေ့အလုံးလုံးဖွင့်ရအတွက်လိုအပ်တာဖြစ်ပါတယ်ယနေ့ကျမ်းစာမှာလည်းပြောထားတယ်အလုံးလုံးလေတို့ကနဆရောကောင်းချီခံစားရမယ်တဲ့ကျမတို့ဘယ်နှယောက်ကနဆကောင်းချီခံစားခြင်းလဲဒီတနေ့မှာဝေါဟာလေလုယာအာမင်လာခါလဲနဆတိုးဟာလေလုယာဘိတ်သိက်ခြင်းလဲနဆတိုးဟာလေလုယာမျက်နှာဓာလဲနဆတိုးအဆက်ဆက်မှာနဆတင်ကောင်းချီလိုခြင်းလဲဆိုတော့တင်ပါလို့ရမယ်ကြိုးစားပြီးတင်အလုံးလုံးရမှာဖြစ်ပါတယ်ကြိုးစားပြီးမှတင်မျိုးစိကျဲရမှာဖြစ်ပါတယ်ဒီနေရာမှာအိဇက်ကလေဖျားတကယ်ဒီမှာနေလို့ဖျားတကယ်ရင်ထူးဆန်းနေတော့အိဇက်ဒီနေရာမှာနေလို့ပဲပြောတာဘာမှထပ်မပြောဖျားတကယ်လေအိဇက်နေဒီမှာနေနော်ပြီးမွေးမြူရေးလို့စိုက်ပျိုးရေးလို့နော်ဘာလို့ဘာလို့အတိအကျဖျားတကယ်လာပြောတာဘာမှမပြောဖျားတကယ်တခုပဲပြောသွားတယ်ကျန်းစာမှာတေချာဖဲဒီပြီးမှာနေတဲ့ထပ်ဘဲမှမတွားတယ်ဒါပဲပြောတာတခါခါကျမတို့အဲ့မျိုးပြောဆိုဘာလို့ရမလဲကျမတို့ကသိရမလားဘာမှမလုပ်တဲ့ဒီလိုပဲနေနေဖျားခင်တင့်ကိုဘာပေးထားလဲပြန်စဉ်းစားကြည့်ပါဖျားခင်တင့်ကိုဘာပေးထားလဲဘာတွေတင့်ကိုသူများနဲ့မတူတဲ့တင့်ရဲ့အာသာချက်တွေကဘာတွေလဲပြန်ရှာရမယ်ကျမတို့မှာသူများနဲ့မတူတဲ့အာသာချက်လူတိုင်းလူတိုင်းမှာရှိတယ်အာမင်ယနေ့တချို့တွေဂီတာသီးတဲ့လူရှိမယ်တချို့တွေဘာဖြစ်လဲအလပြင်တဲ့လူတွေရှိမယ်တချို့တွေဘာဖြစ်လဲနော်လုတ်တဲ့အရာတွေရှိမှာပါနော်ဆက်ပစ္စည်းတချို့ကဆက်ပစ္စည်းတီထွင်တတ်တယ်တချို့ကတော့တီထွင်တာမဟုတ်ပြတ်တဲ့အရာကိုပြန်ဖာတတ်တာဟုတ်လားတချို့ကပြက်တဲ့ရအောင်ပြင်တဲ့လူတွေရှိမယ်ယနေ့တယောက်နဲ့တယောက်တော့မတူဖြစ်တယ်ယနေ့ဖယားကတင့်ကိုပေးထားတဲ့အစွမ်းစားတွေကိုတင်ဟာကြိုးစားပြီးစားရမယ်ယနေ့ကျမတို့ကပန်ဒမစ်ဖြစ်တယ်ပန်ဒမစ်ကိုပဲအကြောင်းပြချက်ပြပြီးမှခန္ဓာကိုယ်တွေဝိတ်တက်ပြီးမှဘာလို့လဲမလို့အဲ့လိုမဟုတ်ဖြစ်ရအောင်အာမင်ယနေ့ပန်ဒမစ်ကာလမှာလည်းယနေ့တင်တဲ့ကျမတို့ဟာတိုးတက်နေဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့တချို့တွေကပန်ဒမစ်ဖြစ်ပြီးကြံခဲ့တာကျမတို့ကပန်ဒမစ်ဖြစ်ပြီးမှတိုးတက်နေဖို့လိုတယ်Hallelujah. Amen. တင်းတိုးတက်နေရဆိုရင်လည်းဖယားတကယ်ယနေ့တင်းဟာငါတာတင်းဟာအင်မတမထူးခြားတဲ့သူဖြစ်တယ် Hallelujah. ဖယားတကယ်လည်းအိဇက်နဲ့ပတ်သက်ပြီးမှကောင်းကင်မှာလက်ခုပ်တီးနေမှာအိဇက်ငါတာဘလောက်တော်လဲ Amen. ရှိတဲ့နေရာမှာတော့တိုးပွားအောင်လုပ်နေသူများတော့မနာလို့ရတယ် Hallelujah. Amen. ကျမတို့တင်းတော်မှာနော် DMC တင်းတော်မှာကျမတို့ရဲ့နော်မြန်မာ service ဆိုလူတွေအရာအားကြတယ်အခြားလူမျိုးတွေအားကြတယ်နော်ဟာနော်အပတ်စဉ်လုပ်တဲ့အရာတွေကိုထူးဆန်းလိုက်တာနော် decoration ဆိုလည်းအများအားပြောင်းနေတာဟုတ်လားဘာတွေလုပ်သွားလဲမသိအပတ်တိုင်းမှာအရင်လုပ်နိုင် devotion ရောနော် grace night တွေရောနော်ကျမတို့ jam စည်းတွေရောအစုံပဲကျမတို့လုပ်တဲ့အရာကိုလူတွေအရင်အံ့ဩတယ်ဘာကြောင့်အံ့ဩတာလဲဒီနေ့ကျမတို့အတင်းတော့မှာကျမတို့ခေါင်းဆာဆင်ဆင်မကိုယ်မြေဖျားတခင်ကစကားပြောတဲ့အရာကိုအများအားရှေ့ပြေးလုပ်နေလို့ဖြစ်တယ်အဲ့တည်းမှာကျမတို့ကလည်းပါဝင်တော့ကျမတို့ကလည်းမဖြစ်လဲရှေ့ပြေးဖြစ်လာတာဖြစ်တယ်Hallelujah. Amen. ဒီနေ့တင်ဟာတင်စီးနေတဲ့ကားကိုတင်ကြည့်ရမယ်။အရင်နေတဲ့ကားကိုစီးရင်တင်ကကြံခဲ့မှာ။မြန်တဲ့ကားကိုစီးရင်တင်ကမြန်မှာဖြစ်တယ်။တင်ဘယ်ကားမှာစီးနေလဲ။တချို့ကတေတဲ့မြင်းမှာပဲစီးနေလို့ကြံခဲ့ပြီ။ကျမတို့ခေါင်းဆောင်ဆရာမပြောရဲနော်။အဲ့ဒါကျမအခုထိမှတ်မိရဲ့။တေနေတဲ့မြင်းကိုမစီးနဲ့နောက်တစ်ခုပြန်စီး။မိုးရှေ့မရောက်တော့ဟုတ်လားညကျမတို့သိရမယ်ကျမတို့စီးနေတဲ့ကိုသွားနေတဲ့နေရာကိုသွားချင်တဲ့နေရာကယနေ့မြန်နေတဲ့နေရာမှာလားနေကွေးနေရာကျမတို့ဆန်းစစ်ရမယ်ဒါကျမတို့ရွေးချယ်လို့ရတာဖြစ်တယ်အာမင်အိဇက်တတ်တာထဲမှာလည်းကျမတို့ကြည့်မယ်ဆိုသူဟာအားစိုက်ထုတ်ပြီးမှသူစိုက်ပြိုးရဲဆိုတော့တွေ့ရတာဖြစ်တယ်ဖယားကအိဇက်နေရာစိုက်ပြိုးရေးလုံးတော့မွေးမြူရေးလုံးတော့ဘာတွေဘာတွေစိုက်တိုးတွေကိုမွေးဘလိုမျိုးအတိအကျဘာမှဖယားမပြောဘူးဖြစ်တယ်ဒါကကျမတို့ကိုယ်တိုင်ဖျားပေးထားပြီးတော့ကိုဖျားခင်နဲ့မေးရမယ်ပြီးလုတ်ဖွေရင်အတွက်ခေါင်းဆောင်နဲ့တိုင်မီလုတ်ရမှာဖြစ်တယ်ဟာလေလုယာဒါဆိုရင်တင့်တတာထဲမှာအကျံစီထားမြောက်အောင်မယ်ဖျားခင်အတူပါရှိကြောင်ထင်ရှားမှာဖြစ်တယ်ဟာလေလုယာအာမင်ယနေ့ကျမတို့တတာထဲမှာအိဇက်ကေတို့ယနေ့ကျမတို့ဘာလုပ်ရမလဲစူးစမ်းပြီးစိုက်ပျိုးဖို့လိုအပ်တာဖြစ်တယ်ယနေ့အိဇက်ကိုကြည့်ရချိန်မှာကျမအရန်သူ့ရဲ့တတာကိုလေးစားတယ်ဝေါဒီနေ့သူ့ဖျားခင်ကနော်ဘာလို့ပါအတိအကျမပြောပြီမဲ့သူ့ဖျားခင်ပေးထားအစွမ်းစားကိုသူအကောင်းဆုံးအသုံးချခဲ့တာဖြစ်တယ်။ဒီနေ့ကျမတို့လည်းဖျားခင်တင်းနဲ့ကျမတို့ပေးထားတဲ့အစွမ်းစားအကောင်းဆုံးအသုံးချရမှာဖြစ်ပါတယ်။အာမင်။ဒီနေ့ကျမတို့တိမ်းထားရင်နော်ကျမတို့တိမ်းထားတဲ့ပစိန်ကဘတော်မထပ်ဘူးဖြစ်တယ်။တုံးသွားတာဖြစ်တယ်။ဟုတ်လား။ပို့ပြီးမှထက်ချင်ကျမတို့ဓာတ်နဲ့ကြောက်နဲ့အမြဲတမ်းတွေးနေဖို့လိုအပ်တာဖြစ်တယ်။
ကျွန်တော်တို့တွေးလေလေတွေးလေကျွန်တော်တို့တတ်တာပို့ပြီးမှထက်မြက်တဲ့သူဖြစ်လာမှာဖြစ်ပါတယ်ဟာလေလုယာအာမင်နောက်တစ်ခုကျွန်မကြည့်တဲ့အခါမှာနော်ဒီကျမ်းစာကိုကျွန်မတော့မဖတ်တော့ဘူးကျွန်မကြော်ပြီးပြတ်သွားချင်တယ်အေးစေးတတ်တာအဲမှာ तू ကလေယနေ့မျိုးစေ့ပဲကျေးတာမဟုတ်ဘူးနော်နောက်တစ်ခုပါလို့လဲရေတွင်တူးတာဖြစ်တယ်ဝေါတချို့ကကိုလှုပ်နေတဲ့အရာတစ်ခုထဲနဲ့ကြည်နဲ့နေတဲ့လူတွေရှိတယ်ဖခင်တကယ်ကျွန်မတို့လှုပ်နေတဲ့အရာတစ်ခုထဲနဲ့မကြည်နဲ့စေချင်ဘူးအများကြီးလှုပ်နိုင်တဲ့အစွမ်းစားဖခင်ကျွန်မတို့ပေးထားပြီးသားဖြစ်တယ်Hallelujah. Amen. ဤနေ့ Isaac မျိုးစေ့ပဲခြေတာမဟုတ်သူဘာဖြစ်လဲရေတွင်တူးတာဖြစ်တယ်။သူရေတွင်တူးတဲ့အချိန်မှာဒီနာကျမ်းစာမှာဘာပြောထားလဲဆိုသူရေတွင်တူးတဲ့အချိန်ပါတဲ့အဲ့ဒီပြီမှာရှိတယ်နော်ပြောမယ်ဆိုရင်အပိမလက်မင်းကပြောမယ်ဆိုရင်သူ့ထက်ပိုပြီးမှနမေကြီးနေလို့သူ့ထက်ပိုပြီးမှကြော်စိုးနေလို့သူ့ထက်ပိုပြီးမှနော်ကြွေဝချမ်းသာလို့မကြည်နဲ့လို့ဘာဖြစ်လဲဤနေ့ Isaac တူးတဲ့ရေတွင်ကိုလာပြီးမှနော်မြေကြီးတွေလာဖို့ပလိုက်တာအဲ့လိုလာဖို့ပလဲနှခါရှိပြီနော်လာဖို့ပလိုက်တာနော်အဲ့လိုဖို့ပလိုက်အချိန်မှာလေအိဇက်ကလေဟာငါလှုပ်တိုင်းလာပြီးမှဖြက်လို့ဖြက်စီးလှုပ်တယ်ငါမလှုပ်တော့ဘူးလို့ तू မတွေးဘူးဖြစ်တယ်ဘာထက်လှုပ်လဲထက်ပြီးမှရေတွင်ထက်တူတာဖြစ်တယ်အဲ့ဒီမျိုးကနေတခြားမျိုးကို तू ပြောင်းသွားနေတယ်နော်ကျန်းစာထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင် तू တခြားမျိုးပြောင်းသွားတယ်နော်ကျွန်တော်တို့ပြောမယ်ဆိုအခြားမျိုးကိုပြောင်းသွားတယ်နော်အခြားမျိုးမှာ तू ပြောင်းသွားတယ်ပြောင်းသွားတဲ့အချိန်မှာလေအဲ့ဒီအခြားမျိုးကလူတွေကဖြစ်တယ် तू ရေတွင်ကိုပြန်လာလှုပ်တာဒီအဖွဲကကြတော့ပထမနေရာမှာကြောက်ရေတွင်းတူးတာကိုလာဖို့တယ်သူတူးတဲ့ရေတွင်းအားလုံးလာဖြို့တယ်ဖြက်လို့ဖြက်စည်းလုပ်တယ်နောက်တနေရာမှာသူရေတွင်းပြန်တူးတဲ့အခါမှာလည်းဘာဖြစ်ဆိုသူရေတွင်းကိုသူများတွေကလူပလိုက်တယ်နှစ်တွင်းရှိတယ်လူပလိုက်တာကျမတို့ဒါဆိုရင်ခဏခဏကိုလှုပ်တဲ့အရာလာဖြက်ဆိုဖြက်စည်းလုပ်လိုက်နော်ခဏခဏလာလူလိုက်ဆိုတော့မလှုပ်ချင်တော့ကျမတို့ကနည်းနည်းဆိုရင်ဘာဖြစ်လဲစိတ်နာတာများနေတယ်နော်ကျော်တယ်နည်းနည်းဆိုစိတ်နာတာများနေတယ်လက်လျှော့ချင်တာများနေတယ်အဲ့ဇာဝချမကြည့်ချင်မှာသူ့အထဲမှာဇွဲနှဘဲရှိတယ်ဆိုတော့တွေ့ရတာဖြစ်တယ်။တခါရေသွင်းဖို့ပလိုက်လဲသူစိတ်ထဲမှာစိတ်တက်မကြောက်အချားနေရပြောင်းတယ်နော်။ဘယ်ဆိုအဲ့ဒီပီမှာရှိတဲ့ပီမင်းကသူ့ကိုမောင်းထုတ်လိုက်တယ်လေ။မောင်းထုတ်လိုက်တဲ့တခြားနေရမှာသွားတယ်။တခြားနေရမှာနေတဲ့အချိန်မှာသူရေသွင်းသူ့ရဲ့ခါကိုလာပြီးမှတိတ်လွတ်ယူလိုက်တယ်။လွတ်ယူလဲတော့ဖြစ်လဲနောက်တနေရပြန်ပြောင်းတယ်။တတိယမြောက်နေရသူပြန်ရောက်သွားတယ်။တတဲမောင်နေရာရောက်တဲ့အချိန်မှာတဖန်းနဲ့ထိုးအရက်မားတယ်ဘေရက်ရှိပဲအရက်တို့လည်းပြောင်းလေဤတဲ့အဲ့နေရာမှာဘေရက်ရှိပဲအရက်ရောက်တဲ့အခါမှာတော့သူဘာဖြစ်လဲတူရေတွင်းတူးတဲ့ရာကိုသူတောက်ရတယ်ခွင့်ရတာဖြစ်တယ်ပြောမိတ်ဆိုအကျဉ်ချင်းသူ့ဘဝကိုဖျက်လို့ဖျက်စီးလုပ်တဲ့လူတွေရှိတယ်အကျဉ်ချင်းသူ့ရဲ့တော့လှုပ်ဆောင်တဲ့အရာကိုမကောင်းဘူးเนาะပြောမိတ်ဆိုလာပြီးလူယူမတရားတဲ့အရာတွေသူ့ဘဝမှာကြုံရတယ်ဒီထဲမှာမတရားကြုံရတဲ့လူရှိလားနော်ရှိတယ်နော်အားလုံးကမတရားတဲ့အရာကိုကိုယ့်ဘဝမှာကြုံရတဲ့အခါတွေရှိတယ်ဒါပေမဲ့အဲ့ဒီမတရားပြုတဲ့တိုင်းတတတာထဲမှာသူပါလို့လက်မလျှော့ဘူးဖြစ်တယ်ဆက်ပြီးမှရေတွင်းတူးနေတော့မှဖြစ်တယ်ဒီနေ့ကျမကြည့်မယ်ဆိုရင်အေးဆက်တတတာထဲမှာရေတွင်း၄-၅တွင်းလောက်မကောက်တူးတူးတာဖြစ်တယ်ကျမဘာကိုတွေ့ရလဲဆိုသူ့အထဲမှာသူများနဲ့မတူတဲ့ဇွဲလုံးလောက်ဝိရိယရှိတာဖြစ်တယ်ပြီးတော့သူ့ရဲ့တတတာထဲမှာကျမကြည့်တဲ့အခါမှာလေသူမျိုးဒီမျိုးစေ့ဆိုင်တဲ့အရာနဲ့ပဲသူမချိနဲ့ဘူးဖြစ်တယ်ရေတွင်းမှာတူးတယ်ဆိုတော့တွေ့ရတာဖြစ်တယ်အဘိချင်းနဲ့ဖယားကတင့်ကိုအတုံးပြုတဲ့အခါမှာလေဖယားကအလီမစ်ဖြစ်တယ်အကန့်တမဲ့ဖယားကငါယနေ့တင့်ကိုအတုံးပြုချင်တာဖြစ်တယ်တင့်ကိုယ်တိုင်ကမျိုးစေ့ဆိုင်တဲ့အရာတစ်ခုနဲ့တင့်ချင်တဲ့နေဖယားကအဲ့မျိုးစေ့ဆိုင်တဲ့အရာတစ်ခုနဲ့ပဲတင့်ကိုသုံးလိုက်မယ်ဒါပေမဲ့တင်းကရေတွင်းမှာတူးမယ်ဆိုရင်ဖယားတင့်ရေတွင်းတူးရတဲ့ခွင့်နဲ့ဖယားပေးမှာဖြစ်တယ်အေးစက်လှုပ်လေရမှာဖယားကောင်းကြီးပဲသူရေတွင်းတူးတယ်ရေထွက်တယ်မိတ်ဆွေတင်းနဲ့ကျမတို့လည်းဖယားကတနေရာထဲပဲဖယားကအတုံးပြုချင်တာမဟုတ်နေပဲအတီးတီးမှာအတုံးပြုချင်တာဖြစ်တယ်Hallelujah. Amen. ဒီမိတ်ဆွေတင့်ကိုဖရာတခင်ကယနေ့တပါဝလို့ဖရာအုံပြုချင်တာဖြစ်တယ်။ဒါကျမတို့ကကိုယ့်ကိုယ် limit ထားလို့မရအောင်။အာငါကတရားဟောတဲ့ရပြီပဲမဟုတ်ဘူး။ဟလား။အာငါကစီးပွားရေးလို့ရပြီပဲ။ငါ home set တစ်ခုဥဆောင်ရပြီမဟုတ်ပါဘူး။ဖရာရဲ့တင့်ကို home set ဥဆောင်နိုင်တဲ့ခွင့်လည်းဖရာတခင်ပေးထားတယ်။တရားဟောနိုင်တဲ့ခွင့်လည်းဖရာတခင်တင့်ကိုပေးထားတယ်။ဖရာတင့်ကိုစီးပွားရေးလို့ဖွင့်နေတဲ့ဖရာတခင်တင့်ကိုပေးထားတယ်။ဒီနေ့ဖရာတခင်တင့်ချက်ပြုတ်ဖွင့်ရတဲ့လည်းဖရာတခင်တင့်ကိုဗိတ်တိတ်ပေးထားပြီးသားဖြစ်တယ်။တကယ်တော့ limit လောက်ထားတာကိုကိုကိုဖြစ်နေတယ်။အေးဆက်ကိုကျမကြည့်တဲ့အခါမှာသူဟာမျိုးစေ့လဲစိုက်တယ်။ယင်းနေဘာဖြစ်လဲ?ရေတွင်းလဲတူတဲ့သူဖြစ်တယ်။ယင်းနေတင်းနေကျမတို့ကတခုထဲမှာကျမတို့ခြေနဲ့နေတော့မလား။ယင်းနေကျမတို့ကိုတိတ်ခုထဲလောက်ထဲမှာကျမတို့ခြေနဲ့နေမယ်ဆိုကျမတို့ကြံခဲ့မှာဖြစ်ပါတယ်။ဖခင်ကအသင်ကိုတပါဝလွန်ဖခင်ကောင်းကြီးပေးချင်တာဖြစ်တယ်။ Hallelujah. Amen. ယင်းနေဒါဝိဒ်ရဲ့တတောင်ကျမတို့ကြည့်တဲ့အခါမှာလဲအဲ့လိုပဲဒါဝိဒ်ဟာတိုးကြောင်းတဲ့နေရာမှာကြော်တော်တယ်လို့လေးကွာပြစ်တဲ့နေရာမှာလဲအရန်တော်တယ်အာမင်ဒီနေ့သူတိုးချောင်းတော်တယ်မို့လေးကွာပြည့်နေတယ်မတော်စစ်ရေးမှလည်းသူဟာအင်မတန်တော်တယ်သူဖြစ်တယ်နောက်ထပ်ပါတော်သေးလဲတယောတိနေရလဲအရန်တော်တာဖြစ်တယ်သူ့လောက်ဘဒူးမှမတီးနိုင်အောင်ဖြစ်တယ်သူ့လောက်ဗိတ်တဲ့ရှိတာသူပဲရှိတယ်ဒီကနေ့ကျမတို့ကဒီနေ့တခုထဲမှာကြည်နေနေတာလားဒီနေ့ကျမတို့အဲ့ကနေထွက်ခဲ့ဖို့လိုအပ်တယ်
Hallelujah. Dilo kick kalama, the lauti she be in the kima. Tomorrow got the cool head look down a bit tomorrow chin nemes with tomorrow chin care on my pet. Tomorrow CID of Bure, no? It is to Bure. Minute I said I'm at it. I ya ya along update in it. Tomorrow smartphone, no? Tomorrow Tony, I ya along. Second, I said I'm a ya along update in it. I did it 20. Tomorrow at the Tao, tomorrow I'm using side darling, never chin nemes, so tomorrow chin care on. Ye drink to Bolura. Hallelujah, amen. Now to say, you don't do bolo, then to so to go at the low time at the Amiena Papilla, you need tight kite and Lushimabe, you need thing of Machina Lushimabe, this and Matia Luyu and Shimabe, Tame Sick Damajabo Lure. Hallelujah, as I topo Luata Pipare, you need Josabo Luata Pipare, you need Tima Tiachima, is that the Latima? I am two tara Bama Machino. To the Amade, the Tumialo Mumho. To so to come, I am two son of talents, that's what Tuma Machine is a guy. ตุ้มมาชื่อน่ะหน้าถองเนี่ยอย่าตะคู่ပဲရှိတယ်အဲ့ဒီหน้าถองเนี่ยอย่าเนี่ยသူโจ้ษาပြီးมาစိုက်ပြောတဲ့အရာသူโจ้ษาပြီးมาလှုပ်ဆောင်တဲ့အရာမှာဘုရားကအစတရားကောင်းကြီးပေးတာဖြစ်တယ်ဟာလေလုယာအာမင်အဲ့တင်တဲ့ကျွန်တော်တတ်တာထဲမှာလဲဒီနေ့ဘာလို့ဖို့လိုအပ်လဲအေးဇက်ကေတို့ကျွန်တော်တတ်တာရှိဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ယေရှုအတ္တတာလဲအဲ့လိုပဲโจ้ษาပြီးသူအင်္ဂလီဟောတာ
မ်းမာတို့ချမ်းမာစေတာဖြစ်တယ်။သူကိုယ်တိုင်တရားဟောတယ်။သူကိုယ်တိုင်သူ့တပည့်တွေအတွက်သူချက်ပြုတ်ချွေးမွေးတယ်။ဟာလေလုယာအာမင်။ဒီနေ့ကျမတို့ကြည့်မယ်ဆိုအများကြီးလှုပ်ခဲတာဖြစ်တယ်။ပေါလုတတောင်ကျမကြည့်တဲ့အခါမှာလဲပေါလုကအများကြီးလှုပ်ခဲတဲ့သူဖြစ်တယ်။ပေါလုဟာ leadership မှာလဲသူအယံကိုတော်တဲ့သူဖြစ်တယ်။ဟာလေလုယာ။နောက်တပည့်တော်မွေးထုတ်တယ်။သီမောတေတော်မွေးထုတ်လိုက်တယ်။ church planning မှာအယံကိုတော်တဲ့သူဖြစ်တယ်။ဒီနေ့ပေါလုကတနင်္လာထဲပဲသူအလုပ်လုပ်ခဲ့တာမဟုတ်သူကနိုင်ငံအရရက်မှာဖပြလာအသင်းတော်တွေအများကြီးစာခဲ့တာဖြစ်တယ်ဒါတော့မကတဲ့သူထောင်ထဲမှာမပါလို့လဲစာရေးတာဖြစ်တယ် Come on we need to do a lot things အမေပေါလုတဒါထောင်ထဲမှာတော့စာရေးတယ်သူထောင်ထဲမှာရောက်တဲ့ချိန်မှာ तू မာတယ်အပြင်မှာသူ့ကိုလာတွေ့တဲ့သူကို तू မာတယ်ကျန်းစာသဘတ်မှာကျွန်မဖတ်ရတယ်သူ့တွဲတဲ့ခြုံထယ်နဲ့မြင့်တန်ကိုယူခဲ့ပါတဲ့အဲ့ကျန်းစာဖတ်တဲ့ချိန်မှာကျွန်မနှလုံးသားချီကွဲတယ်ထောင်ထဲမှာတော့မှသူစားဖို့တောက်ဖို့ရင်အတွက်ဘာမှမမအောင်သူအရန်အေးလို့နေပါခြုံထဲတစ်ခုနဲ့မှင်တန်ယူခဲ့ပါတဲ့အဲ့ဒီရောက်သူမာတာကျမအဲ့ဒါကိုတွေ့တဲ့ခါမှလေမှင်တန်ပါလို့မလဲစာရေးဖို့ဖြစ်တယ်ထောင်ထဲမှာတော့အလကားမနေချင်ဘူးဒါကြောင့်ဖျားရခင်ခစ်တခိရနံပါတ်၁ဖြစ်စီတာပေါ်လို့ထောင်ထဲမှာတော့စာရေးတာကျမတို့ကနည်းနည်းပါလောက်ခိုင်းတော့မှဟိုဖြစ်တယ်ဒီဖြစ်တယ်ခေါင်းကိုက်တယ်ခြေောက်နာတယ်ဟုတ်လားနော်ကျမတို့ကနော်အကြောင်းပြချက်များနေတာပေါလုရဲ့တတားထဲမှာကျမကြည့်တဲ့အခါမှာလေသူဟာဘုရားသခင်သူ့ကိုဘာကြောင့်တုံးတာလဲထောင်ထဲမှာတောင်စာရေးတာဖြစ်တယ်အပြင်မှာအသင်းတော်တွေလှုပ်တဲ့သူကိုစာရေးပြီးသူပို့တယ်ပေသူကို sorry ပေါလုကိုကျမတို့ကြည့်တိမောသေကိုရေးတဲ့စာရှိတယ်အေဖက်မျိုးကိုရေးတဲ့စာတွေရှိတယ်တိတုကိုရေးတဲ့စာရှိတယ်အကုန်လုံးကိုသူလှုပ်နေတာဖြစ်တယ်နေတာကတော့ထောင်ထဲမှာသူ့ရဲ့အတွင်းစိတ်နှလုံးသားထဲကဘယ်ကိုရောက်နေကဘာပတ်နေတာဖြစ်တယ်။ဟဲ့တင်းနဲ့ကျမတို့လည်းနေတာမလေးရှားပဲဖြစ်နေမယ်။ပန်ဒမစ်ကာလထဲမှာနော်6ပေခန်းထဲမှာနေရလူလည်းဖြစ်နိုင်တယ်။ဒါပေမဲ့ကျမတို့ကဘာပတ်နေဖို့လိုတယ်။ဟာလေလုယာပေတရုရဲ့ပေါလုရဲ့တက်တာထဲမှာအရင်ထူးဆန်းတဲ့ပေတရုနဲ့မတူပေတရုကတော့ဘာဖြစ်လဲ။ तू ကတော့တပါးမျိုးသားတွေ तू စိတ်မဝင်စားအောင် तू လူမျိုးပဲ तू စိတ်ဝင်စား။အဲကြောင့်မို့ तू လူမျိုးတော့ပဲတုံးတယ်။ဒီနေ့တင်းနဲ့ကျမတို့တက်တာထဲမှာဒီ international ဖျားကင်တင်းကိုအသုံးပြုဖို့ရတဲ့တင်းနှလုံးသားကိုဒီနေ့တင်းချစ်ချစ်ချဲ့ဖို့လိုအပ်တယ်။ hallelujah အာမင်။ရှိနေနေရာတော့ကြီးမြောင်းလိုက်မယ်။ဒါပေမဲ့တင်းနဲ့မှာလှုပ်လို့ရတဲ့အရာအလုံးကိုတင်းလှုပ်ဖို့ရတဲ့ဖျားကြီးတင်းကိုဒီနေ့အကုန်ပေးပြီးသားပဲ။ဉာဏ်ပညာပေးထားတယ်အာယုံ၅ပါးပေးထားတယ်ဟုတ်လားခြေတော်လက်တွေအကောင်ပေးထားတယ်ကျမလှုပ်လို့ရတဲ့အရာအများကြီးပဲရှိတယ်ဒါကြောင့်ကျမတို့တက်တာထဲမှာပါလို့ရမလဲဒီနေ့ကျမတို့ကအားစိုက်ထုတ်ဖို့လိုအပ်တာဖြစ်တယ်ဒီနေ့ပေါ်လို့တက်တာထဲမှာဒီနေ့ဖခင်တကယ်တုံးတဲ့လူအားလုံးကိုကျမတို့ကြည့်မယ်ဆိုပြည်တဲ့လူတရားမပပအောင်အားလုံးကတော့ဇွေးနှပဲတွေပဲဟာလေလုယာဒါကြောင့်အိဇက်ကနေမွေးလာတာကြည့်လိုက်အိဇက်နေဘယ်လိုမွေးလဲအာဗြဟံအိဇက်ယာကုပ်ယာကုပ်ကကျတော့ဖြစ်လဲမမွေးခင်ပိုက်ထဲကနေဖြစ်လဲနှပန်းနဲ့ထွက်လာတာဖြစ်တယ်သူ့ကိုရဲ့နော်တာဝအရာရဖွင့်နော်လူမှထွက်လာတာဖြစ်တယ်။ဘာဖြစ်လို့အဲ့လိုမျိုးတားကိုသူရတာလဲဆိုသူကိုယ်တိုင်ကဖျားနဲ့ပတ်သက်တဲ့နေရာမှာနားထောင်ချင်မှစိတ်အားကြီးတဲ့သူဖြစ်တယ်။ပြီးတော့ဖြစ်လဲသူကိုယ်တိုင်ကလှုပ်ဆောင်ရမယ့်အရာတွေမှာကြိုးစားလှုပ်ဆောင်တာဖြစ်တယ်။မျိုးစေ့ဆိုင်တဲ့လူပဲမဟုတ်ရေတွင်းမှာတူတဲ့သူဖြစ်တယ်။ဒါကြောင့်မို့ဖျားခင်ကယင်းနဲ့သူ့ကိုကောင်းချီးပေးတာပဲ။သူ့ရဲ့တားတော်မှာဆက်ပြီးကောင်းချီးပေးတာဖြစ်တယ်။ယာကုပ်ဆိုတာဖျားနဲ့နှပန်းလုံးတဲ့သူဖြစ်လာတယ်။Wow hallelujah ကျွန်တော်တက်တာထဲမှာလဲအဲ့လိုနော်ဖျားခင်ဘိတ်တိတ်တဲ့လူတွေကိုဆက်ပြီး generation ရှိချင်တယ်ဆိုကျွန်တော်တို့ကိုယ်တိုင်ကဖျားနဲ့စိတ်အားကြီးနေဖို့လိုအပ်တာဖြစ်တယ်။
Amen. Tomorrow, going a lazy Christian penny. Tomorrow, that tea to it, Luala, lazy baby dolly. Tomorrow, Piana, I mean a fire penny, Piato, I mean an active penny. So, tomorrow, Powichia, and over Paula, my dear. Hallelujah. Amen. That's what you are, Abbe Piazzi. You need to say at the Dow, tomorrow, Chibia Kama. You need to have Imatama two charity to Pipare. You need to at the Daha, Tumiana Matu, Shede. You need to have Natown Chema say Ajimaga, two Piarkin, two. You need Tare, Niamale, Palo Yamas, or Tide to Pipare. Degree tomorrow, let Tare is with the Lone, Wom Hobu. You need Tare Niam, Blue, Tobang, Lomley. You need Piarkin, see what you were. Me full at it. Be it tomorrow, choose a low sound full at a pit. You need tomorrow, let me show me full at it. Is that the time to lower, let me show your Piarkin to count GP up it. Hallelujah. Amen. I saw that number not chenny, let you tap your chin. Any yaga tomorrow, Pago to Yaleso. Is that the time? Is a ying that chingo, you sound it to Peter. Peace make up today, so tomorrow to Yara Peter. You need to ye drink or la lubi mano. ตุตุท่าได้เยตวินโกลาปิมาโพไล่ปิมาเพิ่นแหละตู้โหมောင်းทุ่งไล่เดหมောင်းทุ่งได้จิงมาไอ้เสกก็ช้าမြို့มาตั้นนี่ไอ้เฉิงมาไอ้ไอ้หญิงก็หมောင်းทุ่งไล่เดมิงပြောမယ်ဆိုရင်เนาะဖလက်တီမင်းကြီးဘောเนาะအပြီးမလက်ကပြန်လာပြီးမှာသူ့ကိုလာတောင်းပန်နေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာကျွန်မကျန်းစာတစ်ပိုက်ကိုဖတ်စေချင်တယ်အဲ့ဒီဟာကပါလဲဆိုရင်ကျွန်တော်တို့ 25 ลุ่ยไล่ดีนี้ตูตินดีงารุโกอภิ่มะปิゅยาฮู้เดงารุตะเป็ดตินตะเป็ดนะเป็ดตารุดีเดติสสากริทาเยไม่ตะหายาพွဲจาโซตินดีทาวระพยาก้องจีปี้รอมูรอตูဖြစ်ပါดิฮู้โซเลยรอเอซัตดีตูรุอโพสาตอกพွဲโกลุ่ยอตุสาตอกจายฮาเลลูยาอาเมนเอซัตตะตาแท้มาตูว่าเพิ่นแล ပြောမယ်ဆိုရင်သူကိုယ်တိုင်ကအရင်ကျွေဝနေပြီအရင်အစဉ်ပြေနေပြီဖြစ်တယ်အဲ့အချိန်မှာသူ့ကိုမောင်းထုတ်လိုက်တဲ့သူเนาะပြောမယ်ဆိုရင်ကျန်းစာမှာဆိုအပြစ်မလက်မင်းကသူ့ကိုလာပြီးပြန်တောင်းပန်အဲ့လာတောင်းပန်တဲ့အချိန်မှာလေကျမသာဆိုရင်တော့စိတ်ဆိုးမှာအဲအစိုးလုံးကတော့သူပဲငါမြေရေတွင်းနေအားလုံးကိုဖို့လိုက်ပြီးမှเนาะအဲသူနေတဲ့ပြည်ကနေမောင်းထုတ်ထားတာအခုတော့မဖြစ်လဲ อาตาใส่ชื่อมั้ยเนาะมานะจีมั้ยဆိုရင်เนาะအခုမှပြန်တွေ့ရင်တော့နည်းနည်းပါတော့တီးချင်တာပေါ့လေเนาะဒါမဲ့အေးစေတတာထဲမှာလည်းအရင်ကိုယဉ်ကျက်တာဖြစ်တယ်ယဉ်တူကဖြစ်လဲငိမ့်ချဲရေးယူဖို့ရဲ့အတွက်လာပြီးမှတောင်းဆိုတဲ့အခါမှာအေးစေတတာထဲမှာဖြစ်လဲငိမ့်ချဲချင်းကိုသူကနေရာပေးတာဖြစ်တယ်သူ့ကိုမတရားမောင်းထုတ်ခဲ့သူ့ကိုသူ့ရဲ့ယဉ်တွင်းကိုမတရားဖို့ခဲ့သူ့မတရားနိုင်က
le chuma ro tata o pian sin sa chi phu yan twa lo at de chuma ro tata the ma le ko ko ma ti ya lo de du ko chuma ro no belo myo pian mi ma sat san le no chuma ro pian sin sa chi me so chuma ro da so wa khong tou lo chin na no no a pai mai li yo hla a chin ne to sa no ma chin na pu hla da mai a yan thu san le e sai tata ja ro ba phit le tu po ma ma ti ya ke du ko du ha ba phit le chi su pian pyu ba phit de ဒီကျမတို့ကျန်းစာထဲမှာလည်းပါပြီးသားဖြစ်တယ်เนาะအစိုးအဖြစ်အကောင့်ကိုအနိုင်ယူရမလားအကောင့်အဖြစ်အစိုးအနိုင်ယူရမလားဟုတ်လားကျမတို့တက်တာထဲမှာလည်းကျမတို့ဘာလို့ရမလဲဒီနေ့အကောင့်အဖြစ်အစိုးကိုအနိုင်ယူဖို့အတွက်လိုအပ်တာဖြစ်ပါတယ်เนาะဒီနေရာမှာကျမတို့အေးစေးအတ္တဟာငိမ့်ချမ်းချင်းကိုတည်ဆောင်လာတဲ့သူဖြစ်ပါတယ်ဒီနေ့သင်တဲ့ကျမတို့တက်တာထဲမှာလည်းဘာဖြစ်ရမလဲဒီနေ့ကျမတို့တက်တာထဲမှာလည်းလောကကိုငိမ့်ချမ်းချင်းကိုတည်လာဖို့နဲ့ဘုရားလိုရှိတာဖြစ်ပါတယ်ယေရှုကိုယ်တိုင်လည်းမဖြစ်လဲလောကတိုင်းမှာသူတည်အတည်မခံခင်မှာသူ့ကိုမတရားเนาะပြောမယ်ဆိုရင်ယနေ့ကန်တဲ့လူရှိတယ်စတွေးထွေးတဲ့လူရှိတယ်ယနေ့သူ့ကိုရိုက်တဲ့လူတွေရှိတယ်ယနေ့သူ့ကိုမတရားเนาะခြေနောက်နဲ့ကန်တဲ့လူရှိတယ်ပြောမယ်ဆိုယေရှုကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့လူအများရှိပါတယ်ဒါပေမဲ့ကားတိုင်းတက်တဲ့အချိန်မှာယေရှုကပြောတယ်သူတို့မတီးတဲ့မတီးလို့လုတ်ခဲ့တဲ့အပြစ်တွေတော့ခွန်လွတ်တော်မူပါတဲ့ယေရှုကငိမ့်ချမ်းချင်းကိုပေးခဲ့တာဖြစ်တယ်။အဲ့မှာအေးဇက်ကလည်းဗာနဲ့သူလည်းယေရှုနဲ့တူတဲ့အသက်တာကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီနေ့သူဟာလောကမှာရှိတဲ့လူတွေကိုဘာဖြစ်လဲ။ငိမ့်ချမ်းချင်းကိုယူလာပေးတာဖြစ်တယ်။သူ့ကိုမတရားပြုတဲ့လူဘာဖြစ်လဲ။သူခွန်လွတ်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့တတ်တာထဲလည်းဖျားတခင်အသားသမီးဖြစ်တယ်ဆိုကျွန်တော်တို့ခွန်လွတ်ခြင်းမှာမြန်ဆန်တော်သူဖြစ်ဖို့လိုအပ်တယ်။ခွန်လွတ်ခြင်းမှာလင်မြန်တော်သူဖြစ်ဖို့လိုအပ်တာဖြစ်ပါတယ်။ခွန်လွတ်ခြင်းကိုကျွန်တော်အများအားကင်ဆောင်ထားဖို့လိုအပ်တာဖြစ်တယ်။ဒီနေ့ကျမတို့ဖျားလူဆိုဘတော်မှသူများနဲ့အငင်းခုံမပြူရအောင်ဖျားလူမှန်ရင်ကျမတို့လူများနဲ့ရံဖြစ်တဲ့အရာကိုကျမတို့မရွေးချယ်ရအောင်တီးခံလိုက်ပါဟာလေလုယာတီးခံခြင်းဆိုတာတိတိနဲ့ခံခြင်းပဲအာမင်နားထောင်ခြင်းနားခံခြင်းဆိုတာလည်းနိုင်လည်းခံဒါပဲ
အာမင်အဲ့ကျွန်မတို့တက်တာအထဲမှာဒီအရာကိုကျွန်မတို့ကလက်ဆွဲထားဖို့လိုအပ်တာဖြစ်ပါတယ်ဒီအရာကိုကျွန်မတို့အထဲမှာနှလုံးသားထဲမှာတိုးထားဖို့ရအတွက်လိုအပ်တာဖြစ်ပါတယ်ဒီနေ့အေးစက်လို့ကျွန်မတို့ကောင်းချီးရခြင်းအစတရားကောင်းချီးလို့ပြောရအစတရားအရင်ပြောတာအရင်လွယ်တယ်နော်ဒါပေမဲ့ပေးရတဲ့ဖို့ကကြီးတာဖြစ်တယ်ဟာလေလုယာလူတိုင်းကတော့နှစကောင်းချီးလို့ခြင်းတယ်အစတရားကောင်းချီးလို့ခြင်းတယ်ဒါပေမဲ့ကျွန်မတို့ကဖျားစကားကိုလည်းနားမထောင်ဘူးဟုတ်လားဖျားခင်အသက်ရှင်စေခြင်းနဲ့အသက်တာမျိုးလည်းကျွန်မတို့တရားမတီဆောက်ဘူးဆိုရင်တော့ဒီနေ့ဖျားခင်တုံးလို့မရအောင်ဖြစ်တယ်Hallelujah. Amen. ဒါကြောင့်ကျမတို့အိမ်အကြီးကြီးစောက်ဖို့ရင်အတွက်ကျမတို့ foundation ကတိတ်အရေးကြီးပါတယ်။ဒီနေ့ foundation ခိုင်အိမ်ကပို့ပို့မြင့်မြင့်စောက်လို့ရတာဖြစ်တယ်။ဒီနေ့ကျမတို့တတ္တာ foundation မခိုင်ဘူး။နားထောင်ချင်းမှကျမတို့ကမရှိဘူးဆိုရင်ဘုရားတရားတဲ့တတ္တာမှာထပ်စစ်ပြီးမှစောက်လို့မရပါဘူးဖြစ်တယ်။အဲကျမတို့ဟာဘာလို့ရမလဲ။ဒီ foundation ဖြစ်တဲ့ဘုရားစကားကိုနားထောင်ခြင်းတင်းငယ်တော့အမှုမှစကျမတို့ကနားထောင်တက်ဖို့လိုအပ်တာဖြစ်ပါတယ်။အေးစိတ်အတ္တတာဟာဒီနေ့သူဟာဘုရားတခင်သူ့ကိုလာမထင်ရှားခင်မှာအဖေ့စကားကိုနားထောင်နေသူဖြစ်ပါတယ်။ဒီနေ့ကျမအားပေးခြင်းနဲ့တင့်တတာထဲမှာလဲဘုရားစကားကိုနေ့တိုင်းတင်နားထောင်နေသလား။ဘုရားစကားကိုဒီနေ့တိုင်းနားထောင်နေတယ်။နားထောင်တဲ့အကျင့်ရှိတယ်ဆိုရင်ဒီနေ့ဘုရားတခင်တင့်ကိုထင်ရှားရတယ်တင်ဟာနားထောင်တော့မှာဖြစ်တယ်။ Hallelujah. Amen. ဒါကျမတို့ဘာလို့မလဲ။ Isaac ရဲ့အတ္တတာမျိုးနဲ့ကျမတို့အတ္တတာထဲမှာအသက်ရှင်ဖို့လို့ဒါဆိုရင်တင့်တတာထဲမှာအစတရားကောင်းကြီးရမှာဖြစ်ပါတယ်။Hallelujah. Amen. အစတရားကောင်းကြီးလိုချင်တယ်ဆိုကျမတို့ကအေးဇက်ကဲလို့ကျမတို့အသက်တာကိုယနေ့ကျမတို့ပြန်ပြီးစဉ်းစားဆင်ခြင်ရမှာဖြစ်ပါတယ်။ယနေ့ဖခင်စကားကိုနားထောင်တဲ့အသက်တာဖခင်အချိန်ကိုစောင့်တာကိုကြိုက်တဲ့လူကိုရွေးယူလို့ရပြီမဲ့ဖခင်ပေးတဲ့လူကိုယူခြင်းဖြစ်တယ်။ Wow. နော်အရင်ကခက်ခဲတဲ့အရာဖြစ်ပါလားဟုတ်လားဒါပေမဲ့အေးဇက်ကအဲ့ဒီခက်ခဲတဲ့အရာကိုယူချင်တာဖြစ်ပါလား။အဆုံးမှာကျမတို့ကြည့်မယ်အေးဇက်အသက်တာဖြစ်လဲယနေ့ဖခင်ထားတဲ့နေရာမှာနေတာဖြစ်ပါလား။ယနေ့ကျမတို့နေခြင်းတဲ့အရာအများကြီးရှိမှာပါနော်ကျမတို့ခေါင်းဆောင်ဆက်ဆက်မတွေလည်းပြောပါတယ်ကျမတို့နေချင်းနဲ့ရအများကြီးရှိမှာပါဒါပေမဲ့ဖျားရခင်ထားတဲ့နေရာမှာကျမတို့နေပြီးမှဘာလို့ရမလဲဆိုတော့ကျမတို့တီးဖို့လိုအပ်တာဖြစ်တယ်ဖျားထားတဲ့နေရာမှာကျမတို့ကယနေ့မျိုးစေ့ကျဲဖို့ရန်အတွက်လိုအပ်တယ်ရေတွင်တူးဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်ဒါဆိုအဆုံးမှာဖျားရခင်ယနေ့ကျမတို့ကိုအစတရားတော့ကောင်းချီးကိုကျမတို့ပေးမှာဖြစ်ပါတယ်အာမင်ယနေ့တင်းနဲ့ကျမတို့ဖျားရခင်ကအဲ့လိုကောင်းချီးမျိုးနဲ့အသက်ရှင်စေချင်တာဖြစ်တယ်လောကမှာအာမင်အဲ့ကျမတို့သူကခဏလောက်ကျမတို့ဆက်ကရအောင်အလုံးကျမတို့ခဏလောက်မတည့်ပြီးကျမတို့သူကဆက်ကဆုတောင်းကိုတော့အေးဇက်ကေတို့ရောစိတ်နှလုံးသားကိုကျွန်တော်ကျမကိုပေးပါအေးဇက်ကေတို့စိတ်နှလုံးကိုကျွန်တော်ကျမကိုဖြစ်စေပါယနေ့ကျမတို့ဆက်ကရအောင်ကိုတော့ယနေ့ကျွန်တော်နှလုံးသားဖျားရခင်နော်ကျမယနေ့ပြီးခဲ့တဲ့နှစ်နှစ်လောက်ကနော်ကျမခေါင်းဆောင်ဆရာမဆရာကျမ prophet ပြုဘူးတယ်နော်အဲ့ဒီအရာကဘာလဲဆိုရင်ဣတတဟာတဲ့ဖျားကင်တွေလို့ရတဲ့အမျိုးသမီးဖြစ်တယ်တဲ့နော်အဲ့ဆိုကျမရဲ့တတမှာတင်ဟာဖျားကင်တွေလို့ရတဲ့သူဖြစ်တယ်လို့ပြောတဲ့အခါမှာကျမဒီအရာအတွက်ကျမဆုတောင်းတာဖြစ်တယ်ဖျားခင်ကိုရောကင်တွေလို့ရတဲ့သူဖြစ်စီပါနော်ကျမတို့တတထဲမှာကိုကျမတို့ကကင်တွေရအရန်ခတ်တာဖြစ်ပါတယ်ဖျားကင်တွေရင်ကျမတို့အရန်လှပတဲ့လူဖြစ်လာမှာဖြစ်ပါတယ်ကျမတို့ဖျားကင်တွေလို့ရတဲ့သူဖြစ်ပါစေအေးဆက်ဟာဘာဖြစ်လို့ဖျားကောင်းကြီးပဲဆိုဖျားကင်တွေလို့ရတဲ့သူဖြစ်နေတာဖြစ်တယ်အေးကျမတို့ကမာကျောနေတဲ့လုံသားရှိတယ်စကားနားမထောင်တဲ့အတ္တရှိတယ်ဆိုရင်တော့တင်ကောင်းကြီးဘယ်တော့မှရမှာမဟုတ်အတ္တကြီးသွားလိမ့်မယ်ဖျားနဲ့တူရှိချင်းထင်ရှားမှာမဟုတ်ဖျားအတူရှိချင်းထင်ရှားခြင်းနဲ့ဖျားကောင်းကြီးလို့ခြင်းနဲ့ဆိုရင်ကျမတို့ကကင်တွေလို့ရတဲ့သူဖြစ်ဖို့ဆက်ကြရအောင်Hallelujah, Shandaba, say it.